Okay, shoot. Kuro wet mi te kani sisima kuro ku printa ba i piao chuma mare jamao dinya tari cha te pili la chima no winga che ku ku yang shi la bi chete di ka ku ga ba ku te jamao di ka sin che yam le so ro bari khan ji te po no sani ka ni na se ma shi de jan chak li lo jamao twa te che che wa no jumi di sa ထားတာဖြစ်တယ်အားလုံးလည်းဟိုတချို့လည်းဖတ်ထားပြီးပြီးလို့ထင်တယ်ဖတ်ပြီးတော့မှအဲကျမလည်းအထင်းမှရတဲ့ဟာပေါ့နော်အရင်စစ်စစ်မှဖြစ်တယ်ပေါ့နော်ဒါကြောင့်ဒီကနေ့ဒီဝင်ငှချက်ကူကဒီကအဓိကဘာကိုကျူးမြစ်တိဆောက်တာလဲဆိုတော့နော်အဲဒီကနေ့ကျမတို့အသင်းတော်ဒီလူသားအသင်းတော်အလယ်မှာရှိနေတဲ့လူသားတော်ဆိုတဲ့ခရစ်တော်ကိုပဲသူကကျူးမြစ်တိဆောက်ထားတာဖြစ်တယ်ဆိုတော့အဓိကအရင်ဆုံးပြောချင်ပါတယ်ဒါကြောင့်သူကအရှိမှာသူကခုနှစ်ချက်ပေါ့နော်အဲ့ဒါလေးလည်းကျမပြန်ပြီးတော့မှအပြောချင်တယ်ရှစ်ချက်ဒါတော့ရှစ်ချက်မြောက်ပေါ့နော်အဓိကအရေးကြီးတဲ့အချက်ကခုနှစ်ချက်ကတဲ့ခရစ်တော်၏ခွင့်ပြခြင်းယေရှုရဲ့တည်ခံချက်သုံးပါးတစ်ပါးဖိအားခရစ်တော်၏ဒုတိယကြိမ်ကြွလာခြင်းယေရှု၌ရှိသောဆင်းရဲခြင်းဒုက္ခနိုင်ငံတော်နှင့်တီးခံခြင်းကိုအတူဆက်ဆံသောအဖို့အဖက်များဒေသနာအတင်းတော်များမိခုံတိုင်များနှင့်လူသားတော်စသည်လို့ဖြစ်တယ်ပေါ့နော်ဒီရှစ်ချက်မှာဒီကနေ့ကျွန်တော်တို့လေ့လာမှာလူသားတော်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ကဒီကနေ့လေ့လာကြမှာဖြစ်တယ်အရင်ခုနှစ်ချက်ကကျွန်တော်တို့အရှိမှာပေါ့နော်တောင်လျှောက်ကျွန်တော်တို့မွေးလော်ခဲ့ပြီဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့လူသားတော်ဆိုတဲ့အရာလေးနဲ့ကျွန်တော်တို့မွေးကျွေးတိဆောက်ကြမှာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီအခန်းကြီး1ဆက်နှစ်မှာပြောထားတယ်ပေါ့နော်အသင်းတော်များလည်နိုင်ရှိတော်လူသားတော်တဲ့ဒီတန်ကတော့အဓိကသူကခရစ်တော်ကရှေးဥစွာလူသားတော်ဖြစ်တယ်ဆိုတာပေါ့နော်အဓိကသူကမိမောထူပြချင်တာဖြစ်တယ်ဒီအထဲမှာကျမတို့ကအရင်တော့ထင်ထားတာကခရစ်တော်ကအရှင်ပြန်ထောင်မြောက်သွားပြီးတော့ဒီကနေ့ဖခင်အနေနဲ့ပဲကောင်းကင်မှာပဲသူထိုင်နေတယ်လို့ကျမတို့ထင်ထားတဲ့အရာကမဟုတ်ပဲနဲ့ဒီကနေ့ကျမတို့အလယ်မှာလူသားတစ်ယောက်အနေနဲ့ကျမတို့ကိုလည်းယနေ့ထိသူကအစီခံပေးနေတယ်ကျမတို့ကြားမှာသူရှိပေးနေတယ်ဆိုတာပေါ့နော်ဒီကနေ့အဓိကကဘယ်မှာလဲဆိုကျမတို့အသင်းတော်အသက်တာထဲမှာအသင်းတော်ထဲမှာပဲသူကလူသားအနေနဲ့ပေါင်းဆက်ပါဝင်ပေးနေတယ်ဆိုတာပေါ့နော်အဓိကကျမတို့တောင်းချီခံတယ်ဒီထဲမှာလေ။ဘာလို့ဒီအတင်းတော်ထဲမှာကဖခင်တွေရှိနေတာမဟုတ်ဘူးเนาะ။ကျမတို့လူသားတွေရှိနေတဲ့အတွက်ကြောင့်မို့ခရစ်တော်ကလည်းသူကလူသားတစ်ယောက်အနေနဲ့ဒီကနေ့အတင်းတော်ထဲမှာကျမတို့အထင်းထဲမှာအတူတကွာယနေ့ထိတိုင်သူကအစီခံပေးနေတယ်အသက်ရှင်ပေးနေတယ်ဆိုတာပေါ့နော်။ဒါကြောင့်သူ့ကိုလူသားတော်အနေနဲ့ဒီကနေ့ကျမတို့တွေ့ကြုံခံစားဖို့ဖြစ်တယ်ဆိုတာအဓိကပထမဆုံးအဲ့ဒါလေးကိုကျမတို့သောင်းချင်ခံရတော့ပေါ့နော်။ဒါကြောင့်မို့ဖခင်တစ်ခင်ဒီတက်ကြွတော်မူပြီးနောက်လူသားတော်ဆက်လက်ဖြစ်နေခြင်းမှာကိုတော်ဒီရှင်ပြန်ထမြောက်ပြီးနောက်တွင်လူသားတဘောတဘာဝကိုမချွတ်ပယ်ခဲ့ကြောင်းကျွန်တို့နဲ့အတူကိုတော်ဤဆက်ဆံဖြင့်ရှင်းခြင်းဒီကိုတော်ဤလူသားစာတိအပေါ်အခြေတည်ကြောင်းကိုညွန်ပြနေသည်လူသားတဦးအနေဖြင့်ကိုတော်ဒီဖခင်တစ်ခင်ဤတည့်တည့်ခံချက်ဖြစ်ခြင်းနဲ့အောင်မြင်ခဲ့တယ်တဲ့ဒါကြောင့်မို့ဒီကနေ့ကျမတို့ကလည်းပေါ့နော်ဖခင်ကိုကျမတို့ကလူသားတယောက်အနေနဲ့သူ့ကိုဆက်ဆံပိုင်ခွင့်ရှိတယ်လူသားတယောက်ကသူ့ကိုပဲသူကအောင်မြင်ခဲ့တဲ့ကြောင့်ကျမတို့ကလည်းသူ့ကဲ့သို့ပဲကျမတို့ကအောင်မြင်နိုင်တယ်ဆိုတာပေါ့နော်ပထမဆုံးဒီမှာကြွေးမွေးထားတာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီကနေ့ခရစ်ကျမတို့ရဲ့အသင်းတော်ထဲမှာပေါ့နော်ခရစ်တော်ဟာအလယ်မှာကျမတို့အလယ်မှာရှိနေပြီးတော့မှတစ်ဖက်မှာတဲ့ယစ်ပြောဟေးမင်းအဖြစ်ကိုတော်ဟာအသင်းတော်များအတွက်ကောင်းကင်များ၌ဈာခံတောင်းလျှောက်ပေးနေသည်တဲ့အခြားတစ်ဖက်မှာတဲ့ကိုတော်ဟာသူတို့ကိုခရုစိုက်ရာဆိုတော့ဒီကနေ့ကျမတို့အသင်းတော်ပြောရနော်အသင်းတော်များအလယ်၌လှုပ်ရှားလှုပ်ဆောင်ပေးနေသည်တဲ့ကျမတို့အရင်တစ်ဖက်ထဲမှာလည်းမှုန့်လျော်ရနော်ခရစ်တော်ဟာဒီကနေ့ကျမတို့ယစ်ပြောဟင်းမင်းတပားအနေနဲ့ကျမတို့ဒီကနေ့အစေခံပေးနေတယ်ဆိုတာလေဒီကနေ့သူကတစ်ဖက်မှာလည်းဖះရှိမှာကျမတို့ရစ်ပြောဟင်းမင်းကျမတို့ရဲ့ဆွတ်တောင်းတဲ့အရာတွေကျမတို့ရဲ့ဖြစ်ခြင်းတွေပေါ့နော်သူကခမဲတော်ရှိမှာရစ်ပြောဟင်းမင်းအနေနဲ့အစေခံပေးတယ်လို့ဒီကနေ့ကျမတို့အလင်မှာလည်းအသင်းတော်တွေရဲ့အလင်မှာသူကလူသားအနေနဲ့ဒီကနေ့ကျမတို့ကိုလှုပ်ရှားလှုပ်ဆောင်ပေးပြီးတော့ပါဝင်ဆက်ဆံခွင့်ရနေတယ်ဆိုတာပေါ့နော်အဲ့ဒါလေးကိုလည်းထပ်ပြီးတော့မှကျမတို့တိဆောက်ချင်းခံရတာဖြစ်တယ်ပေါ့နော်အဲခန္ဓာကျော်မအခရာတစ်ကိုရောက်တဲ့အခါမှာကိုတော်ဤလူသားစာတီနိုင်ဆိုတာဒီကောင်းစီအောင်ပေါ့နော်ကျမတို့ဆက်သွားမှာဖြစ်တယ်ကိုတော်ရဲ့လူသားစာတီနိုင်ဆိုတာအဲအခန်းငယ်73မှာเนาะကျွန်မအစဆုံးတော့မှဖတ်တော့เนาะဖတ်သွားရင်တော့ပါတော့လိမ့်မယ်အဲ့ဒီအဲဒီဗျာဒိတ်ကျမ်းပေါ့เนาะအခုအခန်းငယ်73မှာတို့ကဘာရေးထားလဲဆိုတော့ထိုမိခုံတိုင်များဤအလင်၌လူသားတော်ဤတူတော်တူတူကို၎င်းမြင်ဤတဲ့ထိုတူဒီခြေတို့တိုင်အောင်ဝုလုံကိုခြုံလက်
ရင်တော်၌ရွှေခန့်ပန်းကိုစီးလျက်ရှိ၏ဖော်ပြထားသည်တဲ့အခန်းငယ်73မှာဖော်ပြထားပါနော်ဒီအရာမှာကြည့်မယ်ဆိုလို့ရှိရင်ပေါ့သူ့ရဲ့ဒီဝုတ်လုံကိုကြီးလိုက်တာနဲ့ပေါ့နော်ဒီလူကရစ်ပြောဟိမင်းဖြစ်ကြောင်းကိုဒီတိတ်သူ့ဝုတ်လုံအဖြစ်ကျမတို့နားလည်လို့ရတယ်ပေါ့နော်ပြီးတော့မှသူကလူသားတော်နဲ့တူတော်ဆိုတာလူသားတော်နဲ့တူချောင်းဆိုတာကလည်းလူသားဇာတိတဲ့ရောက်ဖြစ်နေတယ်ပေါ့နော်လူသားဇာတိခံထားတဲ့ရစ်ပြောဟိမင်းဖြစ်နေတယ်ဆိုကြတဲ့ကဒါကသူပေါင်းပြောချင်လဲဆိုတော့ဒီကနေ့ခရစ်တော်ကကျမတို့ဒီရွှေမိဂုံတိုင်များအလယ်မှာလူသားတယောက်အနေနဲ့ရစ်ပြောဟိမင်းလူသားအနေနဲ့ရစ်ပြောဟိမင်းတပါးကဲ့သို့ကျမတို့ကိုသူကအစေခံပေးနေတယ်ဆိုတာကိုနားလည်ရတာဖြစ်တယ်ပေါ့နော်ဒီအထဲမှာတော့သူအောက်မှာရှင်းပြထားတဲ့အရာတွေကတော့ဒီကနေ့ခရစ်တော်ကိုလူတွေကဖန်ရအနေနဲ့မြင်ပြီးတော့မှလူသားတယောက်အနေနဲ့မမြင်ရတဲ့အကြောင်းကြီးတွေပေါ့နော်အများကြီးအောက်မှာရှင်းပြထားတယ်ဒါပေမဲ့ဒီကနေ့ကျမတို့ကဘာနားလည်ရမလဲဆိုတော့ခရစ်တော်ကဒီကနေ့ကျမတို့အလယ်မှာလူသားတော်အနေနဲ့ကျမတို့ကိုယနေ့အထိအစေခံပေးနေတယ်ဆိုတာလေအစေခံပေးနေတယ်ကျမတို့ကိုကျမတို့အကြားထဲမှာလာပြီးတော့မှနေပေးနေတယ်တယောက်ချင်းစီတိုင်းမှာလည်းသူအစေခံပေးနေတယ်လို့ကျမတို့ဒီကနေ့အသင်းတော်အแทမှာလည်းသူကလေအစေခံပေးနေတုံးပဲဆိုတော့ကိုပေါ့နော်ဒါကြောင့်မို့လူသားတယောက်အနေနဲ့လူသားတော်တယောက်အနေနဲ့ကျမတို့ကသူ့ကိုဟိုတွေ့ကြုံခံစားနိုင်တယ်ဆိုတော့ပေါ့နော်ကျမတို့နားလည်ရမှာဖြစ်တယ်ပေါ့နော်ခရစ်တော်ဒီယနေ့လူသားတော်ပင်ဖြစ်သောကိုအချို့ခရိယာများမယုံကြည်ကြတော့လေတဲ့ကျွန်ုပ်တို့ယုံကြည်သည်တဲ့စင်ကြယ်တော်နှုတ်ကပတ်တော်အရာသခင်ယေရှုတည်းဖခင်တခင်သားတော်နှင့်လူသားတော်မျိုးလုံးကိုဖြစ်နေစေဖြစ်တယ်ပေါ့နော်ခုနကကျမတို့ပြောခဲ့တယ်လို့ပဲဖခင်ကလူသားတော်လည်းဖြစ်တယ်လို့ဖခင်လည်းဖြစ်တယ်ခမဲတော်ရှိမှသူကဖခင်အနေနဲ့ကျမတို့ကိုခတ်စားမိတယ်လို့ဒီကနေ့ကျမတို့အแทမှာသူကလူသားအနေနဲ့လာပြီးတော့ရှင်ပေးနေတယ်ဆိုတဲ့အရာကိုတော့ကျမတို့ကလက်ခံပါတယ်ဆိုတာကိုเนาะသူကဒီမှာရှင်းပြထားတာဖြစ်တယ်ကျွန်ုပ်တို့အတိညာဒီအလိုအကန့်အသတ်ရှိတော့ကြောင့်ကျွန်ုပ်တို့ဒီအရာကိုလုံတော့ဆိုတာမရှင်းပြနိုင်ပေတဲ့ကျမတို့ကအတိညာအရာလုံးလုံးတဲ့ခါမှာလေเนาะသူဒီအရာကိုဟိုသူမရှင်းပြနိုင်ပါဘူးတဲ့ဒါပေမဲ့ကျမတို့ကဘာကိုနားလဲရကျမတို့ကိုယ်တိုင်ကဒီကနေ့ဖခင်ကိုကျမတို့လူသားအနေနဲ့ကျမတို့အထင်းမှာအသက်ရှင်ခွင့်ပေးပြီးတော့မှတွေ့ကြုံခံစားတဲ့အခါမှာเนาะဖခင်ကလူသားတယောက်အနေနဲ့ကောခမဲတော်ရှင်မှာဖခင်တပါးအနေနဲ့ကောခရစ်တော်နဲ့တော့ကျမတို့ကိုခန့်စားပေးနေတယ်ဆိုကျမတို့ကတော့ခန့်စားနိုင်တယ်ပေါ့เนาะဒါပေမဲ့ဒီလိုညံအရန်အလုတ်လုတ်တဲ့လူတွေနဲ့ညံကိုအတန့်လုတ်တဲ့လူရှင်မှာကျမတို့ကရှင်းပြလို့မရနိုင်ဘူးဆိုတာပေါ့เนาะဒီအရာလေးကိုကျမနားလည်ရတာဖြစ်တယ်ပေါ့เนาะဒါကြောင့်ကျွန်တို့ဤခရစ်တော်ဒီဖခင်ဇာတိရှိတော်ဖခင်တခင်ဤသားတော်ဤလူသားဇာတိရှိတော်လူသားတော်မျိုးလုံးဖြစ်ဒီဟုတော့အချက်ကိုကျွန်တို့ယုံကြည်လက်ခံကြသည်တဲ့ကိုရောနိုင်ကျွန်တို့တွေစစ်မှန်တော်ဖခင်ဇာတိနဲ့တင့်လျော်မှန်ကန်တော်လူသားဇာတိရှိသည်ရဲ့ဒီအရာပေါ့နော်ဒီအရာကျွန်မအဓိကဒီမှာတို့ကကြိုးမေးထားတာဖြစ်တယ်ကျွန်တော်တို့ခရစ်ယာန်ဒီအများအဖြစ်ဒီကနေ့ခံယူထားတာဖခင်ကိုဖခင်ပဲပေါ့နော်ကောင်းကင်မှာပဲရှိနေတယ်ဒီကနေ့လူသားဇာတိကိုသူကခံယူပြီးသွားပြီးရှင်ပြန်ထမြောက်သွားပြီးတော့ကောင်းကင်ဘုံမှာဖခင်အနေနဲ့ပဲသူရှိနေတယ်ဆိုတာကိုဒီကနေ့ခရစ်ယာန်တွေအများကလက်ခံထားပြီးမြဲဒီကနေ့ကျမတို့အသက်နှုတ်ကပတ်တော်ကိုနားလည်တဲ့လူအယောက်တိုင်းကကျမတို့ကဖခင်ကိုဖခင်ဇာတိနဲ့ရောလူဇာတိနဲ့ရောကျမတို့ကဖခင်ကိုဟိုစစ်မှန်တဲ့ဖခင်ကိုကျမတို့ကလက်တွေ့ခံစားနိုင်တယ်ဆိုတာကိုနော်ဒီမှာသူနားလည်အောင်ရှင်းပြထားတာဖြစ်တယ်ဘုနာတို့ကျွန်ုပ်တို့ဟာတဲ့ဤအမိခံတီအိုလော်ဂျီတောင်းအားလုံးကိုလွတ်ချရမည်ဖြစ်သည်တဲ့တမန်ကျမ်းအရာကျွန်ုပ်တို့ဤခရစ်တော်သည်အမှန်ပင်ဘုရားသခင်ဤသားတော်နှင့်လူသားတော်ဖြစ်သောကိုကျွန်ုပ်တို့ယုံကြည်ရမည်ဖြစ်သည်ကိုရိုနိုင်ဖျားစာတင်တဲ့လူသားစာတိကိုမျိုးတဘောတဘာဝနှမျိုးရှိသည်ဘောတော့ဒါခုနကကျွန်မပြောတဲ့အရာပဲဖြစ်တယ်ဘောနော်ဒါကြောင့်မို့ခရစ်တော်သည်အသင်းတော်များ၌ကျွန်ုပ်တို့နှင့်အတူဆက်ဆံဖြစ်ရှင်းရန်ကြွလာတော့အခါကိုရိုဒီသူဤဇာတိ၌တာမဟုတ်ပဲသူဤလူသားစာတိ၌သူအရာကိုပြုလုပ်မည်ဖြစ်သည်တဲ့ဒီကနေ့ဖះကဖះဇာတိနိုင်မဟုတ်ပဲနဲ့ဘောနော်ကျမတို့ကိုသူကလူသားဇာတိနေနေပဲကျမတို့ကိုပြုလုပ်ပေးနေတာဖြစ်တယ်ဆိုတာဘောနော်အဲဒီအောက်မှာသူရှင်းပြတဲ့အရာဆိုလို့ရှိရင်ကျမအစဖတ်တော့နားမလို့ဒါပေမဲ့ဟိုဘာကိုပြန်ပြီးတဘောပေါအောင်လဲဆိုတော့တင်ကားတခင်ဖះဒီဖះဒီခင်ရဲ့သားတော်ဖြစ်တော်ကြောင့်လည်းအောင်မြင်ချင်းရှိနိုင်တော်လဲတင်ဒီလူသားဖြစ်တော်ကြောင့်တခင်ဖះဒီတင့်ကိုညာတာထောက်ထားတင့်ပေသည်ဖះဒီခင်ဤသားတော်အနေနဲ့တခင်ဖះဒီအလွန်ပင်အစွမ်းရှိတော်လဲလူသားတူများဖြစ်တော်တင့်သည်တနာဖွယ်ဖြစ်တော်ကြောင့်တခင်ဖះဒီတင့်ကိုများစွာစီရင်ခြင်းမပြုတင့်မီဟုစဉ်းစားခြင်းဖြင့်ကိုအကြောင်းပြတ်ချက်ပေးနိုင်သည်ကျမတို့ဒီကနေ့ခုနပြောတဲ့အရာတွေပေါ့နော်အငြင်းခုန်ဖြစ်လာနိုင်တယ်ဖះကဖះမို့လို့သူလုံနိုင်တာပေါ့ကျမတို့ကလူသားအနေနဲ့ကျမတို့ကမလုံနိုင်ဘူးဆိုပြီးကိုအကြောင်းပြချက်တွေကျမတို့ကပေးတတ်ပါတယ်ပေါ့နော်ဒါပေမဲ့တဲ့တို့တော်လည်းတဲ့ကိုရောဒီလူသားအဖြစ်ကျွန်ုပ်တို့ထံကြွလာတော့ကတင်လိုက်အကြောင်းပြချက်ပေးစရာမရှိတော့ပါကိုရောဒီလည်းလူတူဦးဖြစ်ခဲ့ပြီးဘုရားသခင်ဤသားတော်အဖြစ်မဟုတ်ပဲလူတူဦးဖြစ်အောင်မြင်ခဲ့သည်တဲ့ဒီအရာလေးကိုနော်ကျမတို့ကြိုးစားချစ်ခံတဲ့ကျမတို့ကဘုရားကိုဘုရားအနေနဲ့
ဆင်းလာတဲ့အတွက်ကြောင့်မို့လို့ဖះမလို့သူလုံနိုင်တယ်လို့ကျမတို့ထင်နေအရာမဟုတ်ဘူးဒီကနေ့ကိုတော်ဟာလူသားအနေနဲ့ပဲသူကြွလာခဲ့ပြီးတော့ကျမတို့ကိုလည်းသူကလူသားအနေနဲ့ပဲအောင်မြင်စေချင်တာဖြစ်တယ်လူသားတစ်ယောက်အနေနဲ့ပဲသူလည်းအောင်မြင်ခဲ့တယ်လို့ကျမတို့လည်းသူကလူသားအနေနဲ့ပဲလူသားတူကဲ့သို့ပဲသူကအောင်မြင်စေချင်တယ်ဆိုတော့ဘောနော်ဒီမှာနားလည်ရတာဖြစ်တယ်လူသားဖြစ်ခြင်းများသည့်အသင်းတော်အသက်တာတွင်မှန်ကန်သောတစ္ဆာပလာဖြစ်သည်တဲ့ထို့ကြောင့်အသင်းတော်များအလယ်ကိုခရစ်တော်သည်လူသားတော်ဖြစ်သွားလာနေသည်တဲ့ဒီကနေ့ကျမတို့အသင်းတော်အလယ်မှာခရစ်တော်ကလူသားတယောက်အနေနဲ့ကျမတို့ဒီကနေ့အထိအမှုဆောင်ပေးနေတယ်ဆိုတာကိုနော်နားလည်ရတာဖြစ်တယ်ဒန်ယေလ3နိုင်ဘုရားသခင်ရဲ့သားတော်ဟာမီးလိုက်သွားလာတော့တယ်ဟောဒီကနေ့ဗျာဒိတ်တက်မှာဆိုလို့ရှိရင်လူသားတော်ဟာအသင်းတော်များအလယ်မှာသွားလာနေပါသည်ပေါ့နော်အဲ့ဒီဗျာဒိတ်သုံးကိုကျွန်မကြည့်တဲ့အခါမှာသူကရှန်ဒရက်မီရှက်အဘေနဂေါမီးထဲမှာကျတဲ့အခါမှာအဲ့မှာကိုခရစ်တော်ကသူကအဲ့ဒီမှာမီးအနေနဲ့သွားမီးထဲမှာသွားလာနေပြီပေါ့နော်ဒီကနေ့ကျွန်တော်တို့ဗျာဒိတ်တက်ကိုရတဲ့အခါမှာကိုတော်ဟာလူသားအနေနဲ့သူအသင်းတော်များအနေမှာသွာလာနေပါတယ်ဆိုတော့ဘောနော်နားလည်ရတာဖြစ်တယ်ကိုတော်ကဒီဖះနဲ့လူသားမျိုးလုံးဖြစ်တော်ကြောင့်ကိုတော်ကဒီကောင်းကင်ကြီးမြေကြီးဖះတခင်ကြီးလူကိုတည်ကျွမ်းတည်တဲ့ကိုတော်ဤဖះစာတည်နေလူသားစာတည်ရှိတည်ကိုရောနဲ့ကျွန်ုပ်တို့ဒီကောင်းကင်များနဲ့ရှိတဲ့ကဲ့သို့မြေကြီးပေါ်တွင်လည်းရှိသည်ယနေ့တခင်ဖရားသည်ကောင်းကင်များနဲ့ရှိတဲ့ကဲ့သို့မြေကြီးပေါ်တွင်ကိုရောဤလူသားစာတည်၌ဒီတန်တရာအသေးတော်များအလေတွေသွာလာနေသည်တဲ့ဒီကနေ့ကျမတို့ဖရားစာတည်လူစာတည်ဖြစ်တဲ့ဖရားကိုကျမတို့ကဒီကနေ့သူ့ကိုမှု့လောရတယ်တွေ့ကြုံရတဲ့အခါမှာသူကလေလူသားတယောက်အနေနဲ့တက်ရှင်ခဲ့တဲ့ကြောင့်ကျမတို့အဲမှာဘာတွေဖြစ်နေလဲဘာတွေလိုအပ်နေလဲဆိုသူကသိပါတယ်ဗောနော်ဒီမှာသူပြောရတယ်အဲဆိုကိုရောဖះစာတီးရောလူစာတီးရောရှိတဲ့အတွက်ကြောင့်မလို့ဗောနော်ဒီကနေ့မြေကြီးကောင်းကင်ဘုံမှာရှိတယ်လို့ကျမတို့ဒီကနေ့မြေကြီးကျမတို့အလယ်မှာဒီကနေ့ဒီဒေသနာအတင်းတော်တွေမှာသွားပြီးတော့မှလဲ့လှယ်ပြီးတော့မှနေနေပါတယ်ဆိုတော့ဗောနော်ဒီနေရာအဖြစ်နားလည်ရတာဖြစ်တယ်ဗောနော်ရောမအခေယနဲ့မှာဆိုရင်ရစ်ပြောဟိတ်အဖြစ်ဗောနော်ရစ်ပြောဟိတ်အဖြစ်ကိုရောကျမတို့ကိုအစီခံပေးနေတယ်ဆိုတာလေးဗောနော်ဒီမှာထပ်ပြီးကြွေးမိထားတာဖြစ်တယ်အငယ်73ဒါတော့ခုနဓာတ်ရိုက်တဲ့အငယ်73မှာဒီချီတူတိုင်အောင်ကိုချုပ်လက်ဟုပြောဆိုထားသည်ဘောနော်ခုနဝုလုံကလေအပေါ်ဘာပဲမဟုတ်ပဲနဲ့ဘောနော်သူကဟိုဒီအောက်ထိရှိတယ်ဘောနော်ချီထိတူဝုလုံကဖြစ်တယ်ဘောနော်အဲဤဝုလုံဒီတဲ့ယူပယောဟိဝုလုံဖြစ်ပြီးတော့မှတဲ့ခရစ်တော်ဤဖျားဆိုင်ရာဂွန်အင်္ဂါများလူသားကောင်းမြတ်ခြင်းများနဲ့ပြည့်ဝနေကြကိုပုံဆောင်ပါသည်တဲ့ခုနဒီခြေတိုးတိုင်အောင်ဝတ်ထားတဲ့ဝုလုံဆိုတာလေနော်အဲပြီးတော့ကိုရောရဲ့ဝုလုံအားဖြင့်ခရစ်တော်ကိုဤနေရာတွင်ယူပယောဟိမင်းအဖြစ်ဖော်ပြထားတော့ကြောင့်ကျွန်ုပ်တို့တည်ကြသည်ဘောနော်ယူပယောဟိနဲ့ပရောဖက်နဲ့ရှင်ဘီဆိုတဲ့အလုတ်တောင်ဝန်တွင်ခုမှာတဲ့အနစ်လိုပဲအကောင်းဆုံးနဲ့ယင်းဤကြောင့်မှုအဖိုးထိုက်မှုချစ်ဖွဲ့အကောင်းဆုံးအလုတ်ကယစ်ပြောဟင်းရဲ့အလုတ်ပဲဖြစ်ပါတယ်ဒီကနေ့ဖခင်ကကျမတို့ကိုနော်ဖခင်ရဲ့မျက်မှောက်တော်နဲ့ဖခင်ရဲ့မျက်မှောက်တော်ရှေ့ကိုလည်းကျမတို့ကိုယူဆောင်ထားပေးတယ်လို့ဖခင်ရဲ့ဘယ်လိုပြောဖခင်ရဲ့တဘောတဘာဝတွေလည်းကျမတို့အထဲကိုသူကဒီကနေ့ယူဆောင်လာပေးနေတာကျမတို့ကိုသူကလေအမှုဆောင်ပေးနေတဲ့ယစ်ပြောဟင်းမင်းဖြစ်ပါတယ်ဆိုတော့ဗောနော်ဒီမှာနားလည်ရတာဖြစ်တယ်ဗောနော်ယစ်ပြောဟင်းမင်းရဲ့အလုတ်ပေါ့ဖခင်ရဲ့မျက်မှောက်တော်၌ကျွန်ုပ်တို့ကိုတည်ဆောင်ရန်ကျွန်ုပ်တို့လိုအမှုအားလုံးကိုခရယူဆိုင်ရန်ဒီကနေ့ယစ်ပြောဟင်းမင်းအဖြစ်ခရစ်တော်ကကျမတို့ကိုအမှုဆောင်ပေးနေပါတယ်ဆိုတော့ထပ်ပြီးတော့မှဗောနော်ဒီမှာကျူးမချင်းခံရတယ်ယစ်ပြောဟင်းအလုတ်ဖြစ်သည်ယစ်ပြောဟင်းဒီလူတို့ကိုချီးရှုခရယူဆိုင်နေတော့ကြောင့်အလုံးနှစ်နှစ်ဖွဲ့ကောင်းပြီးချစ်ဖွဲ့ကောင်းပြီးခရစ်တော်ဒီအသင်းတော်များအနေနဲ့တွန်းလာနေစဉ်ကိုရောဒီသူတို့ကိုချစ်ချစ်ခရူးဆိုင်နေသည်ကျမတို့ကိုခရူးဆိုင်နေတဲ့ခရစ်တော်ကဒီကနေ့ရေပြောဟင်းမင်းအဖြစ်ကျမတို့ကိုအစေခံပေးနေတယ်ဆိုတာပေါ့နော်ပြန်ပြီးနားလည်ရတာဖြစ်တယ်ပြီးတော့ယောမအခရာသုံးပါဆိုခွန်အားနည်းအမှုဆောင်ခြင်းမဟုတ်ပဲတဲ့ချစ်ချင်းမေတ္တာနဲ့အသင်းတော်များကိုခရူးဆိုင်နေခြင်းပေါ့နော်အဲ့ဒီအထဲမှာဆိုလို့ရှိရင်အခန်းငယ်73ကိုပေါ့နော်အခန်းငယ်73ကိုရောက်လာပြီဖြစ်တဲ့ဒီအရာမှာ तू ကလေခရစ်တော်ကခုနရစ်ပြောဟိမင်းဖြစ်တဲ့ခရစ်တော်ကခေါ်အားနဲ့ပေါ့နော်သူ့ရဲ့ခေါ်အားနဲ့မဟုတ်ဘဲနဲ့သူ့ရဲ့ချစ်ချင်းမေတ္တာနဲ့ဒီကနေ့ကျမတို့အသင်းတော်ကိုခရုစိုက်ပေးနေတယ်ဆိုတာဒီတန်ပိုက်ကိုချစ်ချင်းအပြစ်ကျမတို့ခံစားနားနေနိုင်နေပေါ့နော်ယင်တော်၌ရွှေခါပန်းကိုစီးရက်ရှိကြောင်းပြောဆိုထားသည်ယင်ဘတ်တွေတဲ့ခါပန်းစီးထားတော်လူတူဦးကိုတင်ပြဘူးတလားပေါ့နော်ဒီကနေ့ရင်တော်၌ရွှေခါပန်းကိုစီးရက်ဆိုတော့ခါပန်းပြောကြတဲ့ကပေါ့နော်ရွှေခါပန်းပြောကြတဲ့ကျမတို့ကခါမှာပဲစီးရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီကနေ့ကအလိုအတိတ်ပဲရှိပါတယ်တဲ့ဒီတမဟောင်းကြီးပြောဟိတ်ကြီးပြောဟိတ်တွေကအမှုတော်ကိုဆောင်ရမှာခါကိုဒီခါရင်ဘတ်မှာစီးထားခြင်းဟာတဲ့ဘာကိုပုံဆောင်ရလဲဆိုတော့ချစ်ချင်းမေတ္တာကိုပုံဆောင်တာဖြစ်ပါတယ်တဲ့ခါကိုစီးခြင်းမှာတဲ့
မှုဆောင်ရအတွက်ခွန်အားကိုရှိစေပြီးတော့မှာတဲ့ရင်တော်မှာဝစီချင်းမာတယ်မြစ်တာ၌ခရုဆိုင်နေကြောင်းကိုပုံဆောင်ပါတယ်တို့တကင်းရှုခရစ်တော်တောင်အရန်ခံစားဖြစ်တယ်မာစီဆောင်ပြီးတယ်ဆိုတော့သူရဲ့ချစ်ချင်းမြတ်တာကိုကျမတို့ကလေအများကြီးနားလည်ရတာဖြစ်တယ်ခံစားရတာဖြစ်တယ်ဗောနော်အကြောင်းမယခုကိုတော့ဒီအတင်းတော်များလည်နားတယ်သူတို့ကိုမြစ်တာပြီးခရုဆိုင်ကအမှုဆောင်ပြီးတည်တဲ့ဒီအမှုဆောင်ချင်းအတွက်ကိုတော့ဒီရင်တော်၌ရွှေခါပန်းကိုစီးထိုင်ရန်လိုအပ်ပါသည်ဗောနော်အဲယခုခရစ်တော်ဒီလူသားစာဒီကအတင်းတော်များအလေတွာလာပြီးဘုရားဆိုင်ရာခွန်အားဖြင့်အတင်းတော်များကိုခရုဆိုင်ကအတင်းတော်များအပေါ်ဘုရားဆိုင်ရာခရုဆိုင်မှုဖြင့်ခရုဆိုင်နေပါသည်တဲ့သူရဲ့အဲဒီခုနမြစ်တာတော်နဲ့သူကဖရားရဲ့ခွန်အားနဲ့ကျမတို့ဒီကနေ့အတင်းတော်အလေမှာတွားပြီးတွားလာပြီးတော့ကျမတို့ခရုဆိုင်နေပါတယ်ဆိုတော့သူရဲ့ချစ်ချင်းမြတ်တောင်ဒီမှာကျမတို့မြင်ရတာဖြစ်တယ်ဘောနော်အကြောင်းမို့အပိုင်းအလေးမှာဆိုလို့ရှိရင်ရှေးကြတော့ခြင်းအငယ်၁၄ကိုရောက်လာတာဖြစ်တယ်ခေါင်းတော်နဲ့စပင်တော်ဒီဖြူတော်တိုးမိကဲ့သို့၎င်းနင်းပွက်ကဲ့သို့၎င်း၎င်းဖြူဤလို့ပြောဆိုထားသည်ဘောနော်ဒီအရာမှာဖြူတော်စပင်လို့သူပြောတဲ့အရာဖြူခေါင်းတော်မှာစပင်တော်ဒီဖြူတော်တူမွေးကဲ့သို့ဆိုတော့စပင်ဖြူနားတဲ့ဘောင်ပြောချင်တဲ့အိမ်ရဲ့ကြီးကြီးချင်းကိုပုံဆောင်ပါတယ်ဗောနော်ကျွန်တော်ဒီကနေ့လူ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 သားတွေမှာအသက်ကြီးလာတဲ့လက္ခဏာကိုကြည့်လိုက်မယ်ဆိုလို့ရှိရင်စပင်ဗောနော်စပင်အနှစ်ယောက်ကနေအဖြူတော်ပြောင်းသွားတဲ့အနေအထားတွေကိုကြည့်မယ်ဆိုလို့ရှိရင်ခရစ်ဒီခရစ်တော်ကတော့စပင်အသက်ကြီးကြီးချင်းပုံတံကိုပုံဆောင်ပါတယ်ဗောနော်အဲဖြူတော်စပင်နေကိုရောကိုဖော်ပြထားခြင်းမှာကိုရောရဲ့ရှေးကြခြင်းကိုပုံဆောင်ပြီးတဲ့ခရစ်တော်ဒီရှေးကြတော်လေးဥမင်းခြင်းရှိပါတဲ့ဤအခန်းတွေကိုရောဤခေါင်းတော်ဒီစပင်တော်ဒီဖြူတော်တိုးမွေးနေနင်းပိကွက်တို့ဖြူချာကိုမြင်ရသည်တဲ့ဒီညမှာသူရဲ့စပင်ကနင်းပိကွက်တို့ဖြူတယ်ဆိုတော့တွေ့ရတယ်တိုးမွေးကဲ့တို့လည်းဖြူတယ်နင်းပိကွက်တို့လည်းဖြူတယ်ဆိုတာသူရဲ့အတိတ်ဘယ်ကဘာတွေလဲဆိုတော့ဖြူတော်တိုးမွေးသူမွေးဒီအတဲ့ဤသဘောတဘာဝမှာလာမိုင်းမွေးအဘူးသူဒီတိုးတွေထူထားတဲ့ဘောဝအတိုင်းထွက်လာတဲ့အရာတွေဖြစ်တယ်ဗောနော်ပြီးတော့နင်းပွင့်နေဆိုတာကောင်းကင်ကနေကျလာတာဖြစ်တယ်ဒီဓာတုပေဒါကြောင့်ကျွန်တော်လှုပ်ဆောင်ပြီးတော့မှကျလာတဲ့အရာမဟုတ်ပဲねဗောနော်ကောင်းကင်ကနေကျလာတဲ့အရာဖြစ်ပါတယ်တဲ့ဒါကြောင့်တိုးမွေးဒီဖြူအောင်လုပ်ထားခြင်းမဟုတ်ဘူးတဲ့မွေးကလေးကဖြစ်ခြင်းမှန်ပါလားမွေးကလေးကဖြစ်ခြင်းဖြစ်အောင်တဲ့မွေးကလေးကဖြူနေခြင်းဖြစ်တယ်ပေါ့နော်ဒါကြောင့်ခရစ်တော်ကဘာကိုပြောချင်တာလဲဆိုတော့သူကတဘောတဘာဝနဲ့ဆိုင်ပြီးတော့မှတဘာဝအတိုင်းအဖြူထည်လीပေါ့နော်အဖြူထည်ဖြစ်ပါတယ်ပေါ့နေခွတီကောင်းကင်မှာလာပြီးမြေကြီးဆိုင်ရာအညစ်အကြေးအစွန်းအကွက်မပါပဲဖြူပြီးရဲ့ထို့ကြောင့်တဲ့ဤအရာကိုကြည့်ခြင်းအဖြစ်ပေါ့နော်ဖြူတော်တိုးဝေးမှာခရစ်တော်ဤရှေးကြခြင်းဒီကိုတော်ရဲ့အိုမင်းလာခြင်းမှာထွက်ပေါ်လာခြင်းမဟုတ်ပဲကိုတော်ဤတဘောတဘာဝမှာထွက်ပေါ်လာခြင်းကိုပုံဆောင်ရဲ့ဖြူတော်နေပွင့်မှာကိုဤကြီးဆိုင်ရာဖြစ်ဆောင်ဒီအကြောင်းကိုကြည့်မယ်ဆိုလို့ရှိရင်ခရစ်တော်ကကျွန်တော်မြင်ရတဲ့သူ့ချစ်ချောင်းကိုဒီကျွန်တော်ရာပြောပြထားတာဖြစ်တယ်။အောက်သူ့ရဲ့လက်ကောင်ဒီနေရာကောင်းကင်မြေကြီးထဲကထွက်လာတဲ့အရာတစ်ခုမှမဟုတ်တဘဝအတိုင်းဖြူပြီးတော့မှပေါ့နော်ကောင်းကင်ဆိုင်ရာလူတူဦးဖြစ်သောကိုဒီနေရာမှာကျမတို့အနေရတာဖြစ်တယ်ပေါ့နော်နောက်တစ်ခုကအဲခေါင်းစဉ်ငါးကကြည့်ရှုခြင်းနဲ့စောင့်ကြည့်ခြင်းရှောက်ဖွေခြင်းစီရင်ခြင်းနဲ့ထက်တွင်ပြီးတော့မျက်စိတော်ဆိုတာလေးပေါ့နော်အဲ့ဒီမှာအခန်းငယ်၁၄ကိုရောက်ရှိလာတာဖြစ်တယ်မျက်စိတော်ဒီလည်းမီးရှံကဲ့သို့ဖြစ်သောမြင်တွေ့ရသည်တဲ့ဒီနေရာမှာမျက်စိတော်ဒီမီးရှံကဲ့သို့ဖြစ်သောမျက်စိဆိုတဲ့ကကျမတို့ကကြည့်ရှုဖို့ဖြစ်တယ်လေနော်မျက်စိဆိုတာကြည့်ရှုဖို့ဖြစ်တယ်ကြည့်ဖို့ဖြစ်တယ်အဲဒီမှာခရစ်တော်ကဘာကိုပုံဆောင်ဟားလဲဆိုတော့တခြင်းတကတခြင်းထဲမှာဆိုလို့ရှင်ခရစ်တော်ဤမျက်စိတော်ဒီဂျူးမြက်ကဲရှိပါတယ်ဗောနော်အကြောင်းရင်းမာတဲ့ကိုရောရဲ့မြတ်တာတော့ထင်ရှားခြင်းဖြစ်တယ်အမဲတဲ့အဲ့ဒီအဲထဲမှာတော့ကိုရောရဲ့မြတ်တာလားဒီမျက်စိအားဖြင့်ထင်ရှားခြင်းရှိပေမဲ့ပေါ့နော်ဒီအခုဒီဗျာဒိတ်ကျမ်းမှပြောတဲ့ဒီမျက်စိတော်အမီးရှံကဲ့သို့ဖြစ်ခြင်းဆိုတာကကိုရောရဲ့မျက်စိဟာမီးရှံကဲ့သို့ဖြစ်ပါတယ်ဆိုတော့ကိုဒီမှာနားလည်ရတာဖြစ်တယ်ပေါ့နော်ဒီအရာကဘာကိုပြောချင်တာလဲဆိုတော့တဲ့ကိုရောဒီအလေးပေးခြင်းဖြင့်စင်တော်မူခြင်းနဲ့စောင့်ကြည့်ရန်နဲ့ရှာဖွေရန်အတွက်ဖြစ်တယ်တဲ့ဘာပြောချင်တာလဲဆိုတော့သူကအလေးပေးခြင်း
ပြီးတော့စီရင်ချင်းရှိမယ်စောင့်ကြည့်ပေးမယ်ရှာဖွေရအတွက်ဖြစ်တယ်ဆိုတာပေါ့နော်နားလေရတယ်ပြီးတော့မှဒီမှာမျက်စိကလေမျက်စိနှလုံးတော့မဟုတ်ဘဲနဲ့ပေါ့နော်မျက်စိရဲ့ခုနှလုံးရှိတယ်ဆိုတာအခန်းငယ်9 6မှာလည်းကျမတို့တွေ့ရတယ်ပေါ့နော်မျက်စိခုနှလုံးအဲမျက်စိခုနှလုံးကဘာလဲပဲဆိုတော့ဒီကနေ့ရဲ့ဝိညာဉ်တော်ပဲဖြစ်တယ်ဆိုတာဝိညာဉ်တော်ခုနှစမျက်အဲ့ဒီခုနှစ်မျက်စိခုနှလုံးနဲ့ကြည့်နေတဲ့အရာဖြစ်တယ်ဆိုတာပေါ့နော်ဒီမှာနားလည်ရတာဖြစ်တယ်ပေါ့နော်ကိုရောရဲ့မျက်စိခုနှလုံးဒီပလင်တော်ရှင်းလိုက်ထွန်းလွန်းရရှိတော်မိခွက်ခုနှလုံးနဲ့ဖြည့်၍ရင်းတို့ဒီဖျားသိခင်ရဲ့ဝိညာဉ်တော်ခုနှစ်ပါးလည်းဖြစ်ကြသည်တဲ့သူရဲ့မျက်စိခုနှလုံးကကျမတို့အရင်ခန်းမှာလည်းစားရတယ်နော်ဒီရှစ်အခန်းရှစ်မှာဆိုလို့ရှိရင်မိခုန်တိုင်ပေါ်မှာရှိတဲ့မိခွက်ဒီနော်အဲမိခွက်ရဲ့မိခွက်ခုနှစ်လုံးလေဖြစ်တယ်ပြီးတော့အဲ့ဒီမိခွက်ခုနှစ်လုံးကလည်းဖျားသခင်ရဲ့ဝိညာဉ်တော်ရဲ့ခုနှစ်ပါးပဲဖြစ်ပါတယ်ပေါ့နော်ထုံးလင်းလျက်ရှိတော်မိဒီမိရှံနေတူညီ၍၎င်းမှာစောင့်ကြည့်ခြင်းနဲ့ရှာဖွေခြင်းအတွက်ဖြစ်တယ်တဲ့ဒီကနေ့ထုံးလင်းနေတဲ့မိရအဲ့ဒီမိရဆိုလို့ရှိရင်အဲ့မျက်စိတော်ဖြစ်တဲ့မျက်စိထဲမိရှံဆိုတဲ့ဒီမိရဆိုလို့ရှိရင်တို့ကဘာတွေ့ဆိုတော့စောင့်ကြည့်ခြင်းနဲ့ရှာဖွေခြင်းအတွက်ဖြစ်ပါတယ်တဲ့ပေါ့နော်ဖျားသခင်ရဲ့ဝိညာဉ်တော်ခုနှစ်ပါးဒီမြေကြီးပေါ်ဒီဖျားသခင်ဒီလှူရှာမှုအတွက်ဖြစ်တယ်ထို့ကြောင့်ဣသာဇာလူတရားတော်ခရစ်တော်၏မျက်စိတော်မှာယနေ့မြေကြီးပေါ်ဒီဖျားသခင်လှူရှာမှုနဲ့ပြုပြင်လှူဆောင်တော်မူခြင်းအတွက်ဖျားသခင်၏ဝိညာဉ်တော်ခုနှစ်ပါးလည်းဖြစ်ပါတယ်ပေါ့နော်ဒါကြောင့်ဒီကနေ့အဲ့ဒီမိရှံဆိုတဲ့ဒီမိခွက်ခုနှစ်လုံးရဲ့မျက်စိခုနှစ်လုံးကကျမတို့ဒီကနေ့ကြည့်ရှုဖို့နဲ့စောင့်ကြည့်ဖို့ဖြစ်တယ်ဆိုတာကိုเนาะဒီမှာကျမတို့နားလည်ရတာဖြစ်တယ်ခရစ်တော်ဤမျက်စိတော်တင်ပေးခြင်းနဲ့ထည့်ပေးခြင်းအားကြည့်ရှုခြင်းချင်းပါတယ်ဟုတ်လားစောင့်ကြည့်တဲ့ရှာဖွေခြင်းနဲ့ဆိုတာစီရင်ပါတယ်ပေါ့ဒီအကြောင်းကိုကျမတို့ဗာနားလည်ဆိုတော့ခရစ်တော်ကဒီနေ့ကျမတို့ကြည့်ရှုနေတဲ့ဒီမျက်စိခုနှစ်လုံးနဲ့ကျမတို့မျက်စိနှလုံးနဲ့တော့ဒီလောက်မြင်နေရရင်တော့ကျမတို့မျက်စိခုနှစ်လုံးနဲ့ဆိုအရှိန်ကဘလောက်ထိများလဲဆိုတော့ကျမတို့နားလည်ရတယ်နော်ပြီးတော့စောင့်ကြည့်ပေးနေတဲ့ရှာဖွေခြင်းစီရင်ခြင်းရှာဖွေခြင်းကျမတို့ဒီကနေ့ကျမတို့အသက်ရှင်ခြင်းအရာမှာနေ့တိုင်းမှာကျမတို့ကိုသူရှာဖွေပေးနေတယ်ဖို့ထုတ်ပေးနေတယ်ကျမတို့အသက်တာထဲမှာဒီမျက်စိခုနှစ်လုံးအဖြစ်ကျမတို့ဘယ်နှမှာဘာလုပ်မလဲအကုန်လုံးသူကလေရှာဖွေဖို့ထုတ်ပေးနေတာဖြစ်တယ်ပြီးတော့နောက်ဆုံးမှာသူကစီရင်ခြင်းအတွက်ဖြစ်တယ်ဆိုတော့ဘောနော်ဒီနေရာအဖြစ်ကျမတို့နားလည်ရတာဖြစ်တယ်ဘောနော်ဒါပေမဲ့တဲ့ဒီမှာတို့ပြောထားတဲ့အရာပေါ့နော်ကိုရောဤထက်တွေ့ပြီးတော့မျက်စိတော်ဒီစစ်ဆက်မပြတ်ထုံးလွှဲရှိတော့မိရှံကဲ့သို့ဖြစ်ကြသည်ရင်းကိုကျွန်ုပ်တို့ဤတွေ့ကြုံခံစားမှုအဖြစ်တက်တည်ပြနိုင်ပါသည်တဲ့ဤအရာကိုနားလဲတဘောပေါက်နိုင်ရန်တိဤအတိညာကိုမလေ့ကျင့်မဲ့တိဤအတွေ့ကြုံခံစားမှုနဲ့စစ်ဆေးကြည့်ပါတဲ့ကျမတို့ဒီအရာကိုခံစားဖို့ဆိုတာကျမတို့အတွေ့ကြုံနဲ့ကျမတို့တွေ့ကြုံခြင်းမှာကျမတို့စစ်ဆေးဖို့လိုပါတယ်ကျမတို့အတိညာနဲ့လှုပ်လှုပ်ခြင်းမဟုတ်ဘဲနဲ့ကျမတို့တွေ့ကြုံခံစားမှု၌ဒီအရာကိုကျမတို့ခံစားနိုင်ပါတယ်ဆိုတော့ဘုနော်ဒီမှာပြောထားတာဖြစ်တယ်ကျွန်တော်တို့ကိုကြိရှိခြင်းအားဖြင့်ကိုယ်တော်ဒီကျွန်တော်တို့ကိုတခင်ဖျား၌တောက်လောင်စေပြီးတုပ်ဆောင်ပေးနေသည်တဲ့ဖျားတခင်ဒီတူဤထွင်းဖောက်မြင်နိုင်တော့မျက်စိတော်နဲ့ကျွန်တော်တို့ကိုကြွလာတော်မူသည်ဒီကနေ့ကျမတို့ဘယ်အရာကိုဝက်ထားလဲတစုံပြာကိုကျမတို့ဝက်ထားဒီမှာတူပေးရတဲ့ဥပမာကျွန်တော်တို့ဤဇနီးတယ်များထားမှာတစုံပြာကိုဝက်ထားကြိုးစားပြီးဆိုပါစို့ဆိုရလीနော်ဒါပေမဲ့ဟိုဒီကနေ့အဲ့ဒီဒီမျက်စိခုနှစ်လုံးအဖြစ်ဖခင်ကကျမတို့ထွင်းဖောက်မြင်နိုင်တဲ့အခါမှာကျမတို့ကကျမတို့အရှင်းဆုံးကဒီမှာသူပြောတာအရင်နည်းဆုံးဖြစ်တဲ့ကျမတို့ဇီးကြီးတယ်လားကျမတို့ခင်ပွန်းတယ်လားကျမတို့တစုံတစ်ခုကိုကျမတို့ဝက်ထားဖို့စဉ်းစားမယ်ဆိုရင်တော့မဟုတ်ဘူးသူကအဲ့အချိန်ခုနှစ်ဆနဲ့မျက်စိနဲ့ကြည့်ရှုနေတယ်ဖော်ထုတ်ပြီးနေတယ်ကျမတို့ကတဲ့ဟိုကိုပေါ့နော်ဖော်ထုတ်စစ်စစ်ချင်းခံတဲ့အခါမှာမနေနိုင်ဘူးပေါ့နော်ဒါကြောင့်သူကဒီကနေ့ဖော်ထုတ်ပြီးနေစစ်စစ်ပြီးနေတယ်ကျမတို့ကကျမတို့ဖြစ်ချင်းအแทကိုဖေးဖောက်ကလည်းကျွန်တော်တို့အခြေအနေမှာကိုဖော်ထုတ်ပေးမိဖြစ်သည်တဲ့ကျမတို့အဲ့လိုမျိုးဖော်ထုတ်ချက်ကိုခံဖို့အတွက်ဒီကနေ့တူကဒီမျက်စိတော်နဲ့ကျမတို့ကြည့်ရှုပေးနေပါတယ်ဆိုတော့ဘောနော်ဒီမှာကျမတို့နားလည်ရတာဖြစ်တယ်ကျွန်တော်တို့ဒီအခြားသူများအထူးသဖြင့်ကျွန်တော်တို့ယင်းဒီကျောင်းဝင်သူများနည်းငင်းခုန်တော့အခါခရစ်တော်၏ထိုးလင်းတော်မျက်စိတော်ဒီကျွန်တော်ပေါ်ရောက်ရှိလာခဲ့ပြီးကျွန်တော်တို့ဒီရှစ်ဆက်မငင်းခုန်နိုင်တော့ပဲကျွန်တော်တို့၏ထိုးလင်းခြင်းဒီကျွန်တော်တို့ဤနှုတ်ကိုပိတ်စီခဲ့ပါသည်ဘောဒီအရာဖြစ်ကျမတို့ဒီကနေ့ကျူးမြှင့်ချီးကျမ်းတယ်ဖြစ်တယ်ကျမတို့ဟိုတခုတုံတခုကိုဟိုလွတ်ဝက်ထားပြီးတော့မှကျမတို့ကလေလူတူနဲ့ဆက်ဆံလိုက်တဲ့အခါမှာကျမတို့ကအထင်းပါလीเนาะပေါ်ပြချင်းခံရတာဖြစ်တယ်ထုံးလင်းအတာဘာလဲဆိုတော့ဖခင်ရဲ့အလီအလေးထုံးလင်းချစ်တော့ကျမတို့ကလေညှိခုံပြီးတော့မှဆက်မညှိခုံနိုင်တော့ပဲဗျเนาะသူတို့ဟိုဒီအရာကကျမတို့ကိုနှုတ်ကိုပိတ်သွားစီတယ်ဆိုတာလေဒါကကျမတို့ကလေဖြစ်တတ်တဲ့အရာဖြစ်တဲ့ဒါလေဟိုအထက်ကဝိညာဉ်တော်ကိုကျမတို့အခွင့်ပေးလိုက်ရင်ဒါကသူကလေပြောတင်လားမပြောတင်လားကျမတို့ကိုဒီအရာကလုတ်ပြီးလား
ဖြစ်တဲ့လားခုနအဓိကတော့ငင်းကုန်တဲ့နေရာမှာဒီမနေ့လည်းကျွန်တော်ပြောထားတယ်နော်ငင်းကုန်ချက်အရာကဖះရဲ့အလင်းကိုမရရှိဘူးဆိုတာလေဖះရဲ့အမျက်မှောက်ထဲမှာမရှိဘူးအမောင်ထဲမှာပဲရှိနေတယ်ဆိုတော့ကျွန်တော်တို့ငင်းကုန်ချင်းနေကျွန်တော်တို့ရဲ့တယောက်ကိုတယောက်အဲ့လိုမျိုးအပြန်အလှန်ပြောဆိုချင်းတွေကလေကျွန်တော်တို့အလင်းထုံးလင်းချင်းကိုပိတ်စီတယ်ဆိုတာပေါ့နော်ဒီမှာလေသူကနှုတ်ကိုပိတ်စီခဲ့တယ်အဲ့လိုမျိုးနေရာမှာဆိုကျွန်တော်တို့ကနှုတ်ပိတ်ဖို့ပဲလူတယ်ဆိုတာပေါ့နော်ဒါလေးကိုပြန်ပြီးတော့စတဲ့ဝါနဲ့ဖြစ်တယ်ဘာကြောင့်ဒီမှာသူကအောက်မှာဆက်ပြောဟာလာမီးဒီဖရားရဲ့စီရင်ခြင်းအတွက်လည်းဖြစ်တယ်တဲ့ခုနကျွန်တော်တို့ပြောတဲ့အရာကကြည့်ရှုမယ်စောင့်ကြည့်မယ်ရှောက်ပြီးတယ်ဒီနေ့ကမီးဟာစီရင်ခြင်းအတွက်လည်းဖြစ်တယ်တဲ့ကျွန်တို့ဤဖရားသခင်ဒီလောင်တော်မီးဖြစ်၍တဲ့ကိုတော်ဤပလင်တော်ဒီကြောက်မွဲ့ဖွယ်တော်မီးလျံပင်ပြီးများမှာလောင်ကျွမ်းနေတော့မိကြည့်ပြီးကိုရောထမမီးရောင်ချီထွက်လေတဲ့ဒီအရာတွေအားလုံးကတဲ့ဖခင်သူ့ရဲ့ဒီမီးရှာတဲ့စီရင်ခြင်းအတွက်လည်းဖြစ်ပါတယ်ဆိုတော့เนาะဒီမှာနားလည်ရတယ်ဖြစ်တယ်ကိုရောအဓိကအားဖြင့်ကိုရောဤစီရင်ခြင်းအတွက်ဖြစ်သည်တော့ကိုရောဒီစီရင်ခြင်းအမှုကိုပြုလက်မြေကြီးကိုလာရောက်တိမ့်ပိုက်ပိုင်ဆိုင်တော့ကခြေတော်ဒီမိခဲတိုင်နဲ့ကဲ့သို့ဖြစ်ပေမည်ဆိုတာသူကအောက်မှာတော့အဲ့ဒါလေးကိုကြုံမိထားတာဖြစ်တယ်မိခဲတိုင်များဆိုတာဘာကိုဆိုပါလဲဆိုတော့မိဆိုတာစီရင်ခြင်းပြီးတော့မှစီရင်ခြင်းနဲ့အဆုံးတက်ပြီးတော့မှတိုင်ဆိုတာဒီခြင်းနဲ့မြဲမြံခြင်းကိုဆိုလိုပါတယ်ဆိုတာပေါ့နော်ဒါကြောင့်သူကမိအားဖြင့်စီရင်ပြီးတော့မှသူကတည်ကြည်ခြင်းမြဲမြံခြင်းနဲ့ဒီစီရင်ခြင်းကိုဒီမိအားဖြင့်ပဲအဆုံးတက်ပါမယ်ဆိုတော့ပေါ့နော်နားလည်ရတာဖြစ်တယ်ပေါ့နော်အောက်မှာဆိုလို့ရှိရင်နောက်တစ်ခုကစစ်စစ်ခံစစ်စစ်ချင်းခံပြီးနောက်တောက်ပတ်နေသောခြေတော်ဆိုတာပေါ့နော်အခန်းငယ်15မှာခြေတော်ဒီမီး၌ချွတ်ပြီးတောက်ပတ်တော်ကြီးညူစစ်နဲ့တူ၏ပေါ့နော်အဲ့ဒီမှာခြေတော်ပေါ့ဆိုလို့ရှိရင်ရှောက်လန်းချင်းကိုပုံဆောင်ပြီးတော့မှကြီးညူဒီဖျားဆိုင်ရာစီချင်းကိုပုံဆောင်ပါကြီးတဲ့ဒီညိုဒီဖျားဆိုင်ရာစီရင်ခြင်းကိုပုံဆောင်ဒီခရစ်တော်ဒီမြေကြီးပေါ်ရှိခဲ့တော်အချိန်တွင်ကိုရောဤမြေကြီးပိုင်ဆိုင်ရာရှောက်လန်းခြင်းနှင့်နေ့စဉ်ရှောက်လန်းခြင်းနှင့်စံတဆစ်ဆီချင်းခံခဲ့ရသည်ကိုရောဤရှောက်လန်းခြင်းမှာဆစ်ဆီချင်းခံခဲ့ရတော့ကြောင့်ကိုရောဒီတောက်ပါလျက်ထွက်ပေါ်လာခဲ့သည်ဒီကနေ့ဒီခြေတော်ဒီလမ်းမီးနိုင်ချွတ်ပြီးဆိုတော့သူကိုရောကဒီလောကမှာလူသားအနေနဲ့အသက်လာရှင်သွားတဲ့အခါမှာသူရဲ့သူ့ကိုစစ်ဆေးတဲ့အခါမှာမင်းရဲ့စစ်ဆေးတဲ့အခါမှာ तू ကအောင်မြင်စွာနဲ့ तू ကစစ်ဆေးအောင်မြင်ခဲ့တယ်ဗောနော်စံတမှုကို तू အောင်မြင်ခဲ့ပြီးတော့ဒီကနေ့ तू ရှောက်လန်းတဲ့အသက်တာမှာလဲ तू စစ်ဆေးချေးကိုအောင်မြင်ခဲ့တဲ့အတွက်ကြောင့်မို့ तू ကတောက်ပစွာနဲ့ तू ကထွက်ပေါ်လာခဲ့ရပါတယ်ဆိုတာလေးဗောနော်ဒီအရာလိုကျွေးမွေးတိဆောက်ချင်းခံတယ်ဒီကနေ့ကျွန်တော်တို့ကကျွန်တော်တို့ရှောက်တဲ့လမ်းခြေလမ်းတိုင်းမှာကျွန်တော်တို့အစ်စ်ခံတဲ့အခါမှာဗောနော်ကျွန်တော်တို့ခြေလမ်းကလည်းဖះခရစ်တော်ရှင်ခဲ့တယ်လို့ခရစ်တော်ရဲ့စစ်စစ်ချင်းကိုအောင်မြင်ခဲ့တယ်လို့ကျွန်တော်ဒီကနေ့ရောကျွန်တော်တို့အောင်မြင်နိုင်ပြီလားဆိုတာလေးပေါ့နော်ကျွန်မကိုလေးအဲ့ဒါလေးပြန်ပြီးတော့မှဆင်ခြင်ရတာဖြစ်တယ်ဒီနေ့ခရစ်တော်ကတော့သူကလေမိနဲ့စစ်တဲ့သူကအောင်မြင်သွားတယ်သူဘယ်အရာနဲ့ပဲစံတဆစ်စစ်ခဲ့သူကလေအောင်မြင်သွားခဲ့တဲ့လူသားတယောက်ဖြစ်ခဲ့တယ်ဆိုတော့ပေါ့နော်ဒီမှာပြန်ပြီးနားလည်ရတာဖြစ်တယ်မိ night ချွတ်ပြီးတကယ်သူရှိခြင်းပါလေလောင်ကျွမ်းခြင်းဖြင့်စစ်စစ်ခံရခြင်းဖြစ်သည်တဲ့ခရစ်တော်ရဲ့ရှောက်လန်းခြင်းမှာစီးရဲဒုက္ခများအပြင်ကားတဲ့ပေါ်တွင်အတိခံကစစ်စစ်ခံခဲ့ခြင်းဖြစ်သည်ထို့ကြောင့်ကိုယ်တော်ဤရှောက်လန်းခြင်းတောက်ပတ်တော်ကြီးညူကဲ့သို့ထွန်းလင်းနေခြင်းဖြစ်ပါသည်ဟောသူရဲ့ခုနပြောတဲ့တောက်ပတ်တဲ့ကြီးညူကဲ့သို့ထွန်းလင်းနေခြင်းဟာကိုယ်တော်သူစစ်စစ်ခံပြီးတော့မှဒီစိရဲ့ဒုက္ခတွေကိုကားရဲ့ပုံမှာစစ်စစ်ခံပြီးတော့မှအောင်မြင်ခဲ့တဲ့ခရစ်တော်ဖြစ်ခဲ့တယ်ဆိုတော့ဘောနော်ဒီကနေ့ဒီမှာကျွန်တော်ဒီအားဖြင့်ဘောနော်နားလည်ရတာဖြစ်တယ်စားသုံးရတာဖြစ်တယ်ဘောနော်အဲနောက်ခေါ်မှာဆိုလို့ရှိရင်အထူးအရေးကြီးတဲ့ခန္ဓာလေးနဲ့တော့အတန်တော်နေဘောနော်သူကဒီမှာအခန်းငယ်ဆက်ကမ်းမှာပြောဟာလဲဆိုတော့အတန်တော်ဒီလေများစွာသောရေအတန်ကဲ့သို့ဖြစ်၏ဟုပြောဆိုတာဒီတဲ့များစွာသောရေတန်းဆိုဒီမှာပြောတာများစွာသောရေတန်းဆိုတာဘာကိုပြောချင်တာလဲဆိုတော့ကျေလွန်သောအတန်ဒီအနန္တတကူရှင်ဘုရားသခင်ရဲ့အတန်တော်ဖြစ်သည်ပေါ့နော်၎င်းမှာကိုရောဤစကားပြောခြင်းဒီအထူးအရေးကြီးပြီးတော့မှခန္ဓာလေးနဲ့ကြောင့်ကိုပို့ဆောင်ပါသည်တခါတည်းကဘုရားသခင်တခင်ဖရားကြီးအတန်တော်ဒီနူးညံ့ညင်သာပြီးအခြားအချိန်များတွေကိုရောဤအတန်တော်ဒီမိုးချင်းတန်ကဲ့သို့ကျွန်တော်တို့ကိုထိတ်လန့်စေပါကြီးတဲ့တခါတလေမှာဖရားကကျွန်တော်တို့ကိုမိုးသူ့အတန်တော်ကိုသူကဒီမှာနှမျိုးသူတုံတက်တယ်လीเนาะကျွန်တော်တို့ကိုနူးညံ့တဲ့အတန်နဲ့သူခေါ်တဲ့အချိန်ရှိတယ်လို့ကျွန်တော်တို့မိုးချုံးတန်ကဲ့သို့ထိတ်လန့်စေတဲ့အတန်အားဖြင့်လည်းသူကဒီကနေ့ကျွန်တော်တို့ကိုစကားပြောနေခြင်းဖြစ်တယ်ဆိုတာပေါ့เนาะကျွန်တို့ရော့ရဲ့ငိုက်မီတော့အခါတိုင်းတခင်ဖရားရဲ့အတန်နဲ့ကျွန်တော်တို့ကို노ထစီမီဖြစ်တည်တဲ့အနန္တတကူရှင်ဖရားတခင်ဤအတန်
ဖြစ်တော့ကိုရောကြီးအတန်တော်ကကျွန်တော်တို့ကိုတတိပီပြီးနိုးထစီသည်တဲ့ဒါကကျမတို့ငိုက်မီရော့ရဲအချိန်ဒီမှာငိုက်မီနေတဲ့အချိန်တိုင်းကျမတို့ကိုအသက်တာမှာကျမတို့ရော့ရဲဖြစ်နေတဲ့အချိန်မှာဘုရားသခင်ရဲ့အတန်ကျွန်တော်တို့ကိုနိုးထစီမှာဖြစ်သေးတယ်ဒါကြောင့်သူ့အတန်အတန်တော်များရေတန်ကဲ့သို့ရေကျန်ဆိုတာကျေလောင်တဲ့အတန်နဲ့ကျမတို့ကိုအမြဲတမ်းတတိပီပြီးနိုးထစီမှာဖြစ်တယ်ဆိုတော့လေနော်ဒီအရာအဖြစ်ဒီမှာနားလည်ရတာဖြစ်တယ်ပေါ့နော်အကြောင်းတစ်ခါတည်းမှာကျမတို့ယော့ကြီးယော့တဲဖြစ်လာတဲ့အတ္တတာထင်ပါလေကျမတို့ကလေဟိုဖရကအမြဲတမ်းနူးညံ့နေတာမဟုတ်ဘူးเนาะကျမတို့ကိုတစ်ခါတည်းကသူကဒီလိုမျိုးထိတ်လန့်တဲ့အတန်နဲ့ကျေလာတဲ့အတန်နဲ့ကျမတို့ကိုလည်းသူကနိုးထစီနေနိုင်တယ်ဆိုတော့လို့เนาะဒီမှာကျမတို့ကိုဂျူမီတီဆော့ထားဖြစ်တယ်ဗောနော်အဲချစ်မှာဆိုလို့ရှိရင်အတင်းတော်များဤတမန်များကိုဂိုင်ဆွဲထားခြင်းတဲ့အဲမှာအငယ်16မှာပေါ့ဆိုလို့ထားတယ်ဆိုတော့လက်ရလက်ဒီလက်ကျဲခုနလုံးကိုဂိုင်ဤလက်ဟုတ်ပြောဆိုထားဒီဗောနော်အဲ့ဒီမှာဆိုလို့ရှိရင်အခန်းငယ်20မှာဆိုလဲကျဲခုနလုံးဒီအတင်းတော်ခုနပါဤတမန်များဖြစ်ကြဤဟုလဲရှင်းထားပါဒီဗောဒီနေရာမှာအတူကလက်ရလက်မှာကျဲခုနှစ်လုံးကိုကင်ဆောင်ထားပါလေဘောနော်တမန်များမှာအတင်းတော်များနဲ့ဝိညာဉ်ကြီးရရှိသူများယေရှုဤတက်တည်ခံတော်မူချက်ကိုဆောင်ရတောင်းဝန်ရှိသူများဖြစ်သည်ကျဲများကဲ့သို့သူတို့ဒီကောင်းကင်ဆိုင်ရာတဘောတဘာဝရှိရမည်ဖြစ်၍ကောင်းကင်ဆိုင်ရာအနေထား၌ရှိကြရမည်ဖြစ်သည်တဲ့ဘောနော်ဒီကနေ့လက်ရလက်မှာသူကင်ဟားတဲ့ကျဲခုနှစ်လုံးကအတင်းတော်မှာရှိနေအတင်းတော်ခုနှစ်ပါးရဲ့တမန်တော်ဖြစ်ကြတယ်ဆိုတော့ဘောနော်ဒီမှာနားလည်ထားဒီကနေ့မှာဆိုလို့ရှိရင်ကျွန်တော်တို့အတင်းတော်မှာဖခင်ဝိညာဉ်ကြီးရရှိသူတွေယေရှုရဲ့တက်တည်ခံတော်ချက်ကိုဆောင်ရတောင်းဝန်ရှိသူတွေကဒီကြေတွေပဲဖြစ်ပါတယ်ဗောနော်ကြေများကသူတို့ရဲ့တဘောတဘာဝကောက်ွေဆိုင်ရာတဘောတဘာဝရှိရမယ်ဖြစ်ပြီးတော့မှကောက်ွေဆိုင်ရာအနေထားမှာသူတို့ကရှိကြရမှာဖြစ်တယ်ဗောနော်ဒါကိုနားလည်ရတယ်ဖြစ်တယ်ဒီမှာဗောနော်ဒါကြောင့်မို့ဒီနေ့ချက်ဆင်းသွားတဲ့အတင်းတော်အတင်းတော်တွေအแทမှာဆိုလို့ရှိရင်တဲ့စီမံမှုများဟာဆုပ်ယုပ်မှုရှိခဲ့ကြတဲ့ကျွန်တော်တို့တွေ့မြင်ပြီးဖြစ်တယ်ဒီကနေ့အတင်းတော်အတီးတီးကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်တကယ်ပဲအမောင်လောကကိုကြားရောက်နေပါဖြစ်တယ်ဗောနော်အမောင်ထဲမှာဖြစ်နေတယ်ချရှင်းနေတယ်ဆိုတော့ကျွန်တော်တို့တွေ့နေရတာဖြစ်တယ်ဒါပေမဲ့ဒီကနေ့အဲ့ဒီအရာကိုဒီနေ့အဲ့အမောင်နေတဲ့အတင်းတော်အแทမှာထုံးလေးပေးနိုင်တယ်ဆိုတော့ဒီတမန်တော်ဒီပဲဖြစ်ပါတယ်ဆိုတော့ဗောနော်ဒီအแทမှာကျွန်တော်တို့ကြိုးမိထားတာဖြစ်တယ်အတင်းတော်ဤယူ၍ချက်ချင်းချင်းများမောင်မိုင်း၌ယေရှုဤတက်တည်ခံချက်ကိုဆောင်ပြီးတင့်လျော်မှန်ကန်တော့အတင်းတော်အသက်တာအတွက်တမန်များဤဝိညာဉ်ရေးဆိုင်ရာကောင်းကင်ဆိုင်ရာစိတ်မှချင်းအေးအေးကြီးပုံကိုမြင်ရလို့အပ်ပါတယ်ဗောဒီကနေ့ချက်ချင်းနေတဲ့အတင်းတော်ဒီမှာအတင်းတော်ဒီအတွက်တမန်တော်တွေကအရေးကြီးတယ်ဆိုတော့ဗောနော်ဒီကနေ့ဒီမှာနားလည်ရတာဖြစ်တဲ့အဲ့ဒီတမန်တော်တွေခုနပြောတဲ့လိုဝိညာဉ်ရရှိသူတွေဖြစ်တဲ့ယေရှုရဲ့တက်တည်ခံတော်မူချက်ကိုဆောင်ရတောင်းဝန်ရှိသူတွေဖြစ်ပါတယ်သူတွေကဘာတွေပဲလဲဆိုတော့ဒီကနေ့အဲ့ဒီကြည်တွေပဲဖြစ်တယ်ဆိုတော့ဗောနော်နားလည်ရတာဖြစ်တဲ့မိခုတိုင်များဤကြည်များဤညာ၌ထုံးလင်းရအတွက်ဖြစ်သည်တဲ့မိခုတိုင်တိုင်ဒီတေတနာအတင်းတော်တပားကိုပူဇော်ပြီးရင်းမှစုပေါင်းထားတော့ unit တစ်ခုဖြစ်သည်တဲ့ကြည်တလုံးဒီတေတနာအတင်းတော်တပားဤတမန်တူဥကိုပူဇော်ပြုကတူဦးချစ်ဆိုင်ရအထုံးဖွဲ့တစ်ခုဖြစ်သည်တဲ့အတင်းတော်ရဲ့ကြောက်ဆုံးခြင်းအမောင်ညမှာစုပေါင်းထားတော့အတင်းတော်များသည်သူဦးချင်းဆိုင်ရာတမန်များဤထုံးလွှင့်ခြင်းကိုလိုအပ်ပါတယ်တဲ့ဒီကနေ့ကျွန်တော်တို့ချက်ဆင်းနေတဲ့အတင်းတော်ကိုပြန်လည်ပြီးတော့မှထုံးလေးတည်ဆောက်မဲ့လူတွေကတမန်တော်တွေပဲဖြစ်တယ်ဆိုတော့ဗောနော်အဲ့တမန်တွေကလည်းကျဲအဖြစ်ပဲညမှာညရဲ့အလင်းညမှာသူကထုံးလေးတောက်ပကျဲတွေကညမှာထုံးလေးတယ်လို့ဒီကနေ့ချက်ဆင်းနေတဲ့အတင်းတော်တွေကိုလည်းထုံးလေးနိုင်တာဒီကျဲတွေကျေဒီဖြစ်တဲ့တမန်တော်တွေပဲဖြစ်တယ်ဆိုတော့ဘောနော်ဒီမှာနားလည်ရတာဖြစ်တယ်ဘောနော်အကြောင်းလို့ခရစ်တော်ဒီအတင်းတော်များအလှတွေတွာလာနေစဉ်ကိုရောဒီဥဆောင်သူများကိုသူဤလက်ရလက်တွေကင်ဆယ်ထားတယ်တဲ့အိုဒီကီယေရှုဒီကနေ့ကျမတို့ဒီတမန်တော်တွေကိုသူကလေလက်ရလက်ကိုကင်ဆယ်ထားပြီးတော့မှအလင်းကိုထုံးလေးခိုင်းစီခြင်းတာဖြစ်တယ်ဘောနော်မောင်အမောင်လောကကြာရောက်နေတဲ့ဒီကနေ့ကျမတို့အတင်းတော်တွေရဲ့အထဲမှာဒီကျေဖြစ်တဲ့တမန်တော်တွေကဒီကနေ့ထုံးလေးဖို့လိုအပ်နေတယ်ဆိုတော့ဘောနော်ဒီအရာအဖြစ်ကျွန်တော်နားလည်ရတာဖြစ်တယ်ဘောနော်ဒါကြောင့်မလို့ဒီအောင်မတပြန်ဥဆောင်သူတို့ဒီကိုရောဤလက်တော်၌သူတို့ရှိနေပြီကိုရောဤကန်ဆွဲထားချိခံရသည့်အတွက်ကိုရောကိုချီးမွမ်းကြရမည်ဖြစ်သည်ဥဆောင်သူများသည်ကိုရောဤလက်တော်၌ရှိကြတော်ကြောင့်သူတို့ဒီနောက်တွန့်ရန်အားနည်းရန်တို့မဟုတ်အမားပြုရန်မလိုအပ်တော့ပေတဲ့ဒီကနေ့အရင်အရေးကြီးတယ်ဆိုတော့နော်တမန်တော်တွေကပဲဒီအရာကိုဒီကနေ့မောင်အမောင်ကိုပြန်ပြီးတော့မှထုံးလင်းနိုင်တဲ့သူတွေဖြစ်တဲ့ဒီလက်ရလက်မှာသူဆွဲကင်ထားတဲ့ခတ်တော်ကလက်ရလက်ကိုဆွဲကင်ပြီးဒီကနေ့အတင်းတော်အလယ်မှာသူကထုံးလင်းပေးနေတယ်ဆိုတော့ကိုပေါ့နော်နားလည်ရတာဖြစ်တယ်အဲ့ဒါကြောင့်ဗျာဒိတ်ကျမ်းမှာဆိုလို့ရှိရင်အတက်ကြီးတော်သူများမရှိဘဲနဲ့တဲ့သူအစားတဲ့တမန်များသာရှိပါသည်ဒီကနေ့ကျမတို့အသက်ကြီးရတူတွေမလိုအပ်ပါဘူးတဲ့ပြီးတော့မှအသက်ကြီးတူဦးဖြစ်ရန်ရည်မှန်းချက်ကြီးစွာမှထားပါနဲ့တဲ့ထုံးလင်းတော့တဲ့လုံးဖြစ်ရတာဆန္ဒရှိပါတဲ့အလုတ်နေရမြတာဖြစ်ထက်တွေ့ချင်းမပြုတ်ပဲထုံးလင်းတော့ကျက်တဲ့လုံးဖြစ်ပါမိကုံတိုင်ကြီးကျဲများ
နှစ်ခုလုံးဒီညချင်းနဲ့ထွန်းလင်းနေကြတယ်အတင်းတော်နဲ့အတင်းတော်များရှိဥဆောင်သူများဒီထွန်းလင်းချင်းရှိကြရမယ်ဥဆောင်သူများအားလုံးဒီများဖြစ်ကြရမယ်ဟောဒီအရာလေးကိုလည်းသတိကျွေးချင်းခံရတယ်နော်ဘာဖြစ်လဲဆိုတော့ကျမတို့ဒီကနေ့ကဥဆောင်တဲ့သူတွေအတင်းတော်မှာဥဆောင်တဲ့သူတွေကပဲသူတို့တောင်းပဲသူတို့ပဲလှုပ်ရမယ်သူတို့ပဲဆိုပြီးတော့မှကျမတို့ကအဲ့လိုမျိုးပြောတတ်တဲ့အရာလေးနော်ဒါပေမဲ့ဒီကနေ့မို့အရောက်တိုင်းကဖခင်ရဲ့မိခုံတိုင်ဖြစ်ပြီးတော့ကျေဖြစ်ဖို့အတွက်ဖခင်ကဒီကနေ့ပေါ့နော်အားလုံးကိုတူလို့ချင်နေတာဖြစ်တယ်ဒါကြောင့်ဥဆောင်တဲ့သူအားလုံးကကျေတယ်ပဲကျေတယ်အားလုံးကလည်းကျမတို့အားလုံးပဲဖြစ်တယ်ဆိုတာကိုနော်ဒီကနေ့သတ်ဆင့်ကြွေးမြချင်းခံရတယ်တမန်တော်တွေဆိုတာဘယ်သူမှဖြစ်ရမယ်ဒီလူမှဖြစ်ရမယ်ဆိုတာမဟုတ်ဘဲနဲ့ဒီကနေ့ကျမတို့အားလုံးကဖခင်ရဲ့တမန်တွေဖြစ်တယ်ကျမတို့ကဖခင်ရဲ့ကျေတယ်ဖြစ်တယ်အမောမှာထုံးနေမဲ့ကျေတယ်ဖြစ်တယ်ဆိုတာအဲ့ကျေရလဲကျေရဲ့အကြောင်းကိုကျမတို့ပြန်ကြည့်မယ်ဆိုရင်ကျေကလည်းသူ့ကိုယ်ပိုင်အလင်းရောင်မရှိပါဘူးတဆင့်ခံနေရဲ့အလင်းကိုယူပြီးမှထုံးနေရတယ်ဒီကနေ့ကျမတို့ကဖခင်ရဲ့အလင်းကိုကျမတို့တဆင့်ခံယူပြီးကျမတို့ထုံးနေကြရမှာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီကျေကတစ်နှစ်တစ်ချိန်ကြာနောက်ဆုံးမိတဲ့ဒီကနေ့မှာကျမတို့ကနေမင်းအဖြစ်ကျမတို့ထုံးနေရတော့အခွင့်ကိုလည်းကျမတို့ကပြန်ရမှာဖြစ်တယ်ဆိုတာဒါပေမဲ့ဒီကနေ့မှာကျမတို့ကကျေအနေနဲ့ဒီမောင်းနေတဲ့အဲ့တော့ကာလမှာကျမတို့ကထူနေရမှာဖြစ်တယ်ဆိုတော့ဘောနော်အဲ့ဒါလေးကိုကျွန်မတိစောင့်ချင်းခံရတာဖြစ်တယ်ဘောနော်နောက်ခေါင်းစဉ်ကိုမဆိုရှင်ကိုတော့ဤနှုတ်တော်မှာစီရင်တော်စကားထွက်လာခြင်းဘောနော်အငယ်16အငယ်16ကိုရောက်လာပြီခံတွေးတော်ထဲကလည်းထက်တော်တန်လည်းထွက်ဤဟုပြောဆိုထားပါသည်တဲ့အဲဒီအာဟိုတခြင်းကတခြင်းထဲမှာဆိုလို့ရှိရင်အဲနှုတ်တော်ဒီအလွန်ချုပ်ပြီဟုပြောဆိုထားပြီးတဲ့ဥမှုလေးဆောင်ဆောင်များတွင်ကိုယ်တော်ကိုဝန်ခံ၍နှုတ်တော်မှာထွက်လာတော့ဂျေဇုတော်စကားများကိုအံ့ဩချီးမွမ်းလေလို့ပြောဆိုထားပါသည်တဲ့နော်လုကာ4:20မှာလည်းပြောထားတယ်ဗောနော်ဒါပေမဲ့ဒီနေရာမှာခံတွေးတော်ထဲကလည်းထက်တော်တန်လည်းထွက်ဤလို့ပြောဆိုထားပါတယ်ဗောနော်ဒီသူ့ရဲ့နှုတ်တော်ထွက်ကအလွန်ချုပ်ပြီးဤလို့ပြောတဲ့ဟာလည်းရှိတယ်လို့ဒီကနေ့ဒီထဲမှာပြောတဲ့နှုတ်တော်ထွက်စကားဟာလည်းသူကထက်တော်တန်လည်းနော်ခဏလေးတော့ထဲကထက်တော့တန်ရဲ့ထွက်ဥလို့ပြောဆိုထားပါတယ်ဗောနော်ဒီမှာဗောနော်ကိုတော်ရဲ့ပိုင်းခြားခြင်းစီရင်ခြင်းအတိတ်တက်ခြင်းစကားတော့ဖြစ်ပါတယ်တဲ့ဟေဘရဲ4စနစ်မှာဟေဘရဲ4စနစ်မှာကျမတို့အရင်အပတ်မှာလဲစားရနော်ဟေဘရဲ4စနစ်နော်အေဖက်6စက္ကန့်မှာလဲကျမတို့စားရတာဖြစ်တယ်အဲ့ဒီမှာဖျားတခင်ရဲ့နှုတ်ကပတော်တီးဟူတော်တန်ရဲ့ဆိုတာလေကျမတို့အဲ့လေးလေးအရင်ဘက်မှာကျမတို့စားတော့ရတာဖြစ်တယ်နော်တော့ဂျေဇုတော်စကားမှာတဲ့စိတ်တော်တွေ့တော်သူများထဲသူဂျေဇုတော်မှစခြင်းဖြစ်ပြီးတော့မှာတဲ့ထက်တော်တန်ရင်မူကမကောင်းတော်ပုံကူများနဲ့မကောင်းတော်အရာများကိုကိုရောဤဆက်ဆံဖြစ်ခြင်းဖြစ်တယ်တဲ့ဒီကနေ့ဖခင်ကအရှိမကျမတို့မေတ္တာနဲ့ကြည့်ရှုနေတယ်မှာဒီကနေ့သူ့ရဲ့နှုတ်တော်ထွက်ကလည်းတန်လက်ကတူဖြစ်တယ်ကျမတို့ကိုဂျေဇုတော်အားဖြင့်ကျမတို့ကိုဂျေဇုတော်မှစခြင်းဖြစ်တယ်လို့ထက်တော်တန်လက်ကလည်းကျမတို့ကိုမကောင်းတဲ့အရာကိုကိုရောကဆက်ဆံဖြစ်ခြင်းဖြစ်တယ်ဆိုတာပေါ့နော်သူ့ရဲ့နှုတ်တော်ထွက်ဒီတန်လက်အားဖြင့်ဒီမှာကျမတို့ကိုသူကပြောထားတာဖြစ်တယ်ယနေ့သူစကားများဖြစ်သောဝိညာဉ်တော်ဒီတန်လက်နဲ့စကားပြောနေတော့ခရစ်တော်ပင်ဖြစ်ကြောင်းတည်ကြည်ရပါအင်းအားစီခြင်းရှိပြီးကျွန်တော်တို့အားလုံးဒီအရာကိုတွေ့ကြုံခံစားကြရတယ်တဲ့နော်ဒါကြောင့်ဒီကနေ့နောက်ဆုံးမှာကျမတို့မှာလေဒီဖခင်ကသူ့ရဲ့မေတ္တာနဲ့သူကျမတို့ကိုခေါ်ဆောင်ပေးတယ်လို့နောက်ဆုံးမှာကျမတို့တရားစီရင်ခြင်းဒီတန်လျက်အားဖြင့်ကျမတို့ကိုလည်းသူကတရားစီရင်ခြင်းရှိမယ်ဆိုတာပေါ့နော်ဒီမှာတွေ့ကြုံခံစားဖို့ဖြစ်ပါတယ်ဆိုတော့နားလည်ရတာဖြစ်တယ်ကျွန်တော်တို့ဒီကိုရောထံမှလမ်းလွဲသွားခဲ့တော့ကြောင့်ကိုရောဒီကျွန်တော်တို့ကိုစီရင်ရကျွလာခဲ့တယ်ကျွန်တော်တို့ဒီကိုရောဤစကားပြောခြင်းဒီအဓိကအားဖြင့်ဒီပုံစံဖြစ်တည်တဲ့အတင်းတော်များလိုက်ကိုရောဤနှုတ်တော်ထွက်တော်စကားတိုင်းကျွန်တော်တို့ထွက်တော်ဓာတ်ကဲ့သို့ဖြစ်တော်မူ၏တခင်ဖျားဤနှုတ်တော်မှထွက်တော်စကားများသည်ထက်ပြီးကျွန်တော်တို့ဤဖြစ်ခြင်းအထဲသို့ထွင်ပေါက်ကကျွန်တော်တို့ဤဝိညာဉ်မှကျွန်တော်တို့ဤစိတ်ကိုပိုင်ခြားလျက်ကျွန်တော်တို့ဤစိတ်နှလုံးအကြံစီများကိုတည်မြဲခြင်းရှိသည်အတင်းတော်ကကျွန်တော်တို့တွေ့ကြုံခံစားသည့်ခရစ်တော်ဖြစ်သည်အတူရဲ့နှုတ်တော်ထွက်စကားအဖြစ်ကျွန်တော်တို့ကျွန်တော်တို့ဝိညာဉ်နဲ့ကျွန်တော်တို့စိတ်ပိုင်းခြားပြီးတော့မှဒီနေ့ကျွန်တော်ချင်းရှိနိုင်တဲ့ရှိမယ်ပေါ့နော်။အဲ့လည်းဖြစ်တယ်ဆိုတာကိုဒီကနေ့ထက်တော်တန်ရဲ့ထက်တော်ဒါအဖြစ်ကျွန်တော်တို့ဒီကနေ့သူရှင်းပြထားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီနှုတ်ကပတ်တော်ဒါဟာဆိုလို့ကျွန်တော်တို့အရင်နဲ့တရားကိုထိကျွန်တော်တို့ဘုရားနဲ့ထားပြီးတော့ထက်ပြီးနိုင်လို့ဒီနေ့ကျွန်တော်တို့ကိုလည်းစီရင်ခြင်းဖြစ်တဲ့အရာတို့လားနော်ဒီမှာနားလေနော်ဒါကြောင့်ဒီနေ့ဖြစ်ပြန်လေရယူခြင်းနဲ့ကျွန်တော်တို့အလေတွေတွားနေတော့အရှင်
ရှိသည်ကိုရောဒီတူဤထုံးလင်းတော်မျက်စိခုနှစ်လုံးကျွန်ုပ်တို့ပေါ်စောင့်ကြည့်နေပြီးကိုရောဤနှုတ်တော်မှာထက်တော်တန်လျင်ထွက်နေသည်ဤတန်လျက်ဒီကျွန်ုပ်တို့အလယ်၌ဌာနတော်ယူဆချက်များအားလုံးကိုတည်စီပြီးဖြစ်တယ်တဲ့ဤအကြောင်းကြောင့်အသိတော်များ၌ငြိမ့်ခုန်မှုများမရှိသလောက်ဖြစ်တယ်ဗောတဲ့ဒီဖခင်ရဲ့နှုတ်ကပတ်တော်ဗောနော်ဒီအရာကတဲ့ကျမတို့အားလုံးကိုတည်စီပြီးဖြစ်တယ်ကျမတို့အထင်မှာငြိမ့်ခုန်မှုတွေဖြစ်လာတိုင်းမှာဗောနော်ဒီနှုတ်ကပတ်တော်ဓာတ်နဲ့ကျမတို့ကအစီရင်ပိုင်းထပ်တဲ့အခါမှာငြိမ့်ခုန်မှုတွေမရှိတော့တော့ပဲကျမတို့အတင်းတော်တက်တာမှာလေတွေ့ကြုံရတာဖြစ်တယ်ဗောနော်ဒီမှာဆိုသူအောက်မှာသူဥပမာပေးထားတဲ့အရာကိုအရင်ဟိုဖြစ်တယ်နော်မွေးလျော်ရတာဖြစ်တယ်ကျမတို့အသက်တာကိုဒီမှာလေကျမတို့တိဆောက်စရာဖြစ်တယ်လीနော်သူကဒီမှာသူပြောဟာမြို့ရဲ့စစ်စေးအဖွဲ့တူကသူရဲ့အတွေ့အကြုံရဆိုအဆောက်အဦတစ်ခုဆောက်မယ်ဆိုလို့ရှိရင်ဗောနော်အများအားစကားများကြတယ်ဆိုတဲ့အရာစကားများကြတယ်ဗောနော်တိုက်ခိုက်ကြတယ်တဲ့ဒါပေမဲ့တဲ့ဒီမှာသူကပြောဟာဘာဖြစ်လဲဆိုတော့တည်စီတော့တန်လေးကြောင့်ကျွန်တော်တို့ဒီအချင်းချင်းတိုက်ခိုက်မှုမရှိကြကြောင်းဒီစစ်စီအရာရှိကိုကျွန်တော်တက်တည်ခံနိုင်ခဲ့ပါတယ်တဲ့သူ့အแทမှာဒီတန်ရက်ဒီတည်စီတဲ့တန်ရက်ရှိနေတဲ့အတွက်ကြောင့်လို့ဒီအချင်းချင်းတိုက်ခိုက်မှုတွေကသူ့စီမှာမရှိနိုင်တော့ပါဘူးပေါ့နော်သူစကားများစရာကြောင်းလည်းရှိလာမှာမဟုတ်ဘူးအကွဲပြားစရာကြောင်းလည်းရှိလာမှာမဟုတ်ပါဘူးဆိုကျွန်တော်တို့အแทမှာရှိနေတဲ့တည်စီတဲ့ဒီတန်ရက်ဓာတ်ကကျွန်တော်စီမှာရှိနေတဲ့ကြောင်းကိုကျွန်တော်တို့လည်းပြန်ပြီးတော့မှတည်စီနိုင်နေပြီနော်တည်စီတဲ့အရာဖြစ်တယ်ဒါကြောင့်သူကဒီစစ်စီမှုကိုသူကပြန်ပြီးတော့မှတက်တည်ခံနိုင်ခဲ့တယ်ဆိုတာလေးပေါ့နော်ကျွန်မအဲ့ဒါလေးကိုလည်းသူဝိတ္တစာချင်းခံဒါကတဲ့ကျွန်ုပ်တို့ဤ team ယူဆချက်မရှိကြောင်းမဆိုလိုပါဘူးတဲ့ကျွန်ုပ်တို့ဒီလူသားများဖြစ်တော့ကြောင်းများစွာသော team ယူဆချက်များရှိကြပါလိမ့်တဲ့တိုးတော်လေ team ယူဆချက်ပေါ်ထွက်လာတော့အခါတိုင်းတန်လျက်ဒီအပိုင်းပိုင်းထက်တော့ပြီးတော့ကျွန်ုပ်တို့အားလုံးတက်တည်ခံနိုင်ကြသည်တဲ့တီအီ team ယူဆချက်ကိုတင်ပို့၍စဉ်းစားလေးလေးတင်ဒီပို့၍ဖြတ်တောက်ချင်းခံရနိုင်သည်ဖြစ်သည်ဤဒီမှာဩဝါဒမဟုတ်ပါ၎င်းတို့ကျွန်ုပ်တို့အတွေ့အကြုံဖြစ်သည်တဲ့ဒီအရာလေးလည်းတူတူမီချင်းခံရနော်ကျွန်တော်တို့အထဲမှာကျမတို့အပိုင်းအပိုင်းအဖြတ်ခံနိုင်မှာကျမတို့အထင်းမှာလေနော်ဟိုတည့်ရက်ပြီးတည့်ရက်ကျမတို့ထွက်ပေါ်လာတဲ့အရာကိုကျမတို့နှုတ်ကပတ်တော်ဒါနဲ့အပိုင်းအပိုင်းကျမတို့ထက်တောက်နိုင်မှာကျမတို့ကဖခင်ကိုတွေ့ကြုံခံစားတဲ့အခါမှာလေကျမတို့ကတည့်ရက်ပြီးတည့်ရက်ပို့ပြီးလပ်ပလာမှာဖြစ်တယ်ကျမတို့အသက်တာမှာလေဖခင်ကကျမတို့ကိုတကယ်လပ်ပတဲ့အသက်တာအဖြစ်တည်ဆောက်စီချင်တာဖြစ်တယ်ဆိုတာလေဒီမှာကျမတို့နေ့တိုင်းနှုတ်ကပတ်တော်ဒါနဲ့အပိုင်းအပိုင်းအဖြတ်ခံဖို့လိုတယ်ဆိုတာလေပေါ့နော်ကျမတို့တည်ဆောက်ချင်ခံရတယ်ဒါလည်းဩဝါဒမဟုတ်ပါဘူးကျမတို့တွေ့ကြုံခံစားမှာဖြစ်တယ်နေ့တိုင်းမှာကျမတို့ရှောက်လာတဲ့အသက်တာထဲမှာကျမတို့ယူဆောင်တာဖို့ဖြစ်တယ်ဆိုတာပေါ့နော်ညီကိုနှုတ်ဦးတည်တဲ့တိုက်ခတ်လူနေနေဖြစ်တော့အခါနဲ့အတန်စွမ်းဆုံးတော့ပုဂ္ဂိုလ်တတရပုဂ္ဂိုလ်ဒီသူညီကိုနှုတ်ဦးထင်မြင်ယူဆချက်များကိုဖြတ်တောက်ရထက်တန်ထက်တော့တန်ရက်ကိုအသုံးပြုလဲပေါ်ထွက်လာရမည်ဖြစ်တယ်တဲ့ဒီအရာမှာသူကညီကိုနှစ်ဦးကတိုက်ခတ်မယ်ဆိုလို့ရှိရင်သူတို့အချားမှာတတရားပုဂ္ဂိုလ်တူဦးအနေနဲ့သူကထွက်ပေါ်လာတဲ့ဒါကသူခုနပြောတဲ့နှုတ်ကပတ်တော်ရဲ့ဒါဖြစ်တဲ့ဒီဝိညာဉ်တော်ပဲဖြစ်တယ်နော်ဒါဆိုရင်တဲ့သူကဒီအလယ်မှာသုံးသူနှစ်ဦးရဲ့အလယ်မှာဒီသူတို့စကားအများကြီးဖြစ်နေတော့မှဒီတတရားတူဦးကလာပြီးတော့ထွက်ပေါ်လာပြီးတော့မှဒီတန်လျက်နဲ့အသုံးပြုမယ်ဆိုလို့ရှိရင်သူဒီနှစ်ဦးကဆက်ပြီးတော့မှပေါ့နော်သူတို့ထင်မြင်ယူဆချက်တွေဆက်ပြီးပြောလာစရာအကြောင်းရှိတော့ခုနဖြစ်ချင်းပြောတော့ရန်ဖြစ်စရာအကြောင်းလည်းမရှိတော့ကွဲပြားစရာအကြောင်းလည်းမရှိတော့ဘူးဆိုတော့နော်ဒီမှာကျွန်မအဲ့လိုနားလည်ရတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ပေါ့နော်ဟစ်ပြောဟင်မီကြီးဖြစ်တဲ့လူသားတော်ခရစ်တော်ပင်ဖြစ်သည့်ဒီမှာဟောင်းနိုင်မိခွဲ့များဤမိစာများကိုဖြတ်ညက်ကန့်ညိရသည်ယနေ့ကျွန်ုပ်တို့ဤရိပယောဟေဖြစ်သောလူသားတော်သည်မိသည့်အချိန်တွင်ကျွန်ုပ်တို့ကိုဖြန့်ညက်ကန့်ညိရမည်ကိုတည်တော်မူသည်တဲ့အိုတခင်ယိုဒီအရာဖြစ်ကျမတို့ဒီတပတ်လုံးမှာစားတဲ့အမထဲမှာလည်းပါနော်ဖျားတခင်ကအဲ့ဒီခုနပြောတဲ့မိခွက်မှာမိလင်းတဲ့အခါမှာဒီမိစာတွေကိုတော့ဖြန့်ညိကန့်ညိပေးရတယ်နော်ဒါမှအလင်းထွန်းလင်းတဲ့အခါမှာကျမတို့ကတင်ညိတညာထင်းနဲ့ကျမတို့ထွန်းလင်းနိုင်မှာဖြစ်တယ်လေ။အကြောင်းမို့မိခွဲ့များဤမိစာများကိုဖြတ်ကန့်ညိရသည်တဲ့။ဒီကနေ့ကျမတို့ကိုရစ်ပျော်ဟင်မင်းအဖြစ်လူသားတော်အနေနဲ့ကျမတို့ကိုဒီကနေ့အစေခံပေးနေတဲ့ခရစ်တော်ကသူကဘယ်အချိန်မှာကျမတို့ကိုဖြတ်ညိကန့်ညိရမလဲဆိုတာကိုသူတိပါတယ်တဲ့နော်။ဒါကြောင့်မလို့ဘယ်နော်အဲဒီအရာကိုတဲ့ပြင်ပလူများနားမလည်နိုင်ဒီအတင်းတော်အသက်တာအိလိုဝက်ချက်ဖြစ်ပါသည်အเจ้าမှာတူတို့တွေမိခုံတိုင်ပေါ်ရှိမိခွဲ့များဤမိစာများကိုဖြန့်ညက်ကန့်ညိပေးခြင်းဆက်ဆံဖြစ်ခြင်းချင်းပြုနေတော့ရစ်ပျော်ဟင်မရှိတော့ကြောင့်ဖြစ်သည်တဲ့ယခုတွင်ရစ်ပျော်ဟင်ဒီအတင်းတော်များအလယ်တွင်တွာလာနေပြီးမိခွဲ့များဤမိစာများအားလုံးကိုဖြန့်ညက်ကန့်ညိပေးခြင်းအပြင်တူတို့ကိုကြိရှိဖိရိုက်ပေးနေပါသည်တဲ့ဒီအရာဖြစ်တယ်နော်ခုနကျွန်တော်ပြောတူတူပဲမိခွဲ့ထဲမှာထွက်လာတဲ့မီးစာတွေကိုကျမတို့ကမကန့်ညိပြီလို့ရှိရင်တလုံးကတော့ရှည်နေမယ်တလုံးကလည်းမိန်နေမယ်တလုံးကအားမရှိဘူးဖြစ်နေမှာလေကျွန်တော်ဖခင်ကဘယ်အချိန်မှာသူကဟိုဘယ်လိုကန့်ညိပြီးရမလဲဘယ်လိုလုပ်ပြီးရမလဲဆိုတော့လူသားတော်ဖြစ်တဲ့
ဒီပြောဟဲ့မိကြီးကကျမတို့ကိုဒီကနေ့ဖြန့်ညက်ကိုက်ညှိပေးနေပါတယ်ဗောနော်ဒီအရာကိုလည်းကျမတို့ကလေခံယူဖို့လိုတယ်ဆိုတော့ဗောနော်ဒီကနေ့ပြန်ပြီးကြိုးမိချင်ခံရတယ်ဒီကနေ့သူကကြိရှုပေးနေတယ်ခယူးစိုက်ပေးနေပြီပဲကျမတို့ကဒီအရာကိုလည်းကျမတို့ကခံရဖို့လိုတယ်အညက်ခံဖို့လိုတယ်အညှိခံဖို့လိုတယ်ဆိုတော့ဗောနော်ဒီအရာဖြစ်ပြန်ပြီးကြိဆောင်ချင်ခံရဖြစ်ပါတယ်ဗောနော်ခေါင်းစဉ်နံပါတ်30မှာတော့ထုံတောက်တော်မျက်နာတော်နီးဗောနော်အခန်းငယ်16မှာဆိုလို့ရှိရင်မျက်နာတော်ဒီအချိန်တကိုးနီးထုံတောက်တော်နေကဲ့သို့ထွန်းလင်းတော်မူပြောဆိုထားသည်ဗောနော်အဲခရစ်တော်ဤမျက်နာတော်ဒီကိုရော့ကိုတန်ဖိုးထားရှာပွေဒီလိုထားချစ်ဖွဲ့တော်မျက်နာတော်ဖြင့်ထင်ရှားတော်မူ၏ဩဝါဒစာဆောင်များ၌မူကိုရောဤမျက်နာတော်ဒီယုံကြည်သူများအထက်သို့အသက်ကိုပေးဝင်ရအတွက်ဘုရားသခင်ဤဘုန်းတော်ကိုရောင်ပြန်ဟပ်ထင်ရှားစေနေပါသည်တဲ့မျက်နာတော်ဟာအရှင်တကိုထုံးတောက်နေတော်မျက်နေကဲ့သို့ခရစ်တော်ကနောက်ဆုံးကြရင်ကျမတို့ကိုဒီလိုမျိုးထုံးလင်းတောက်ပစွာနဲ့ကျမတို့အလယ်မှာသူကရောက်ရှိလာမှာဖြစ်တယ်ထင်ရှားလာမှာဖြစ်တယ်ရောင်ဟပ်လာမှာဖြစ်တယ်ဆိုတာပေါ့နော်ဒီနေရာမှာနားလည်ရရဖြစ်တယ်အရှင်တကိုနဲ့ထုံးတောက်နေတော့နေကက်တို့ဖြစ်ပြီးအကြောင်းပါတဲ့အလင်းပေးစီရင်ချစ်ဖြစ်နိုင်ငံတော်ကိုယူဆောင်နိုင်ရဖြစ်တယ်ဒီကနေ့နိုင်ငံတော်ကိုသူကအလင်းနဲ့ယူဆောင်နိုင်ရမှာဖြစ်တယ်အလင်းပေးပြီးတော့မှယူဆောင်လာမှာဖြစ်တဲ့အတွက်ကြောင့်ဒီကနေ့ခရစ်တော်ကနောက်ဆုံးကြရင်သူကနေထုံးတောက်တော့နေကက်တို့သူကတောက်ပပြီးတော့မှလပနေမယ်မျက်နာတော့လပနေမယ်ဖြစ်တယ်ဆိုတော့ဗောနော်ကိုရောဒီနိုင်ငံတော်အတွက်မြေကြီးကိုလာရောက်တိမ်ပိုက်တော့အခါမျက်နာတော့မှနေကဲ့သို့ဖြစ်လိမ့်မယ်တဲ့နေကဲ့သို့လုံးဝဟိုညမရှိတော့ဘူးねကျမတို့နေကဲ့သို့ထွန်းလင်းနေတော့ခရစ်တော်ကိုကျမတို့ကတွေ့ကြုံရမှာဖြစ်တယ်ဆိုတော့ဗောနော်ဒီအခန်းငယ်16အဖြစ်ဗောနော်နားလည်ရတာဖြစ်တယ်ဗောနော်ဒါကြောင့်မလို့အခန်း17ကိုရှောင်းလာပြီနော်အစနဲ့အဆုံးအဦးဆုံးတော်တူနေနောက်ဆုံးတော်တူချစ်ချင်းအခန်းငယ်7ခုမှာထိုတူကိုငါမြင်တော့အခါတေမတက်ဖြစ်၍ခြေတော်ရင်၌လဲလဲနေဤထိုတူဒီလက်ရလက်တော်ကိုငါပေါ်တင်လက်ကြောက်ရွံ့ခြင်းမရှိနေငါဒီအဦးဆုံးတော်တူနောက်ဆုံးတော်တူဖြစ်ဟုပြောဆိုထားပါလေပေါ့နော်ဒီနေရာမှာခရစ်တော်ကသူကအဦးဆုံးတော်တူလည်းဖြစ်တယ်လို့နောက်ဆုံးတော်တူလည်းဖြစ်ပါတယ်သူကအစဖြစ်တယ်လို့အဆုံးလည်းဖြစ်ပါတယ်ပေါ့နော်အသင်းတော်အသက်တာကိုအစပြုတ်ခဲ့ပြီးနောက်ကိုယ်တော်ဒီရင်းကိုအမှတ်ပြီးပြီးမြောက်စီမီဖြစ်ကြောင်းကျွန်ုပ်တို့ကိုစိတ်ချတည်ချစီတည်တဲ့ကိုတော်ဟာသူ့ရဲ့အလုပ်ကိုမပြီးမစီးပဲဘယ်တော့ခါမှခြံထားလိုက်မှာမဟုတ်ပါဒီတန်တရာအတင်းတော်များအလုပ်ကတခင်ယေရှုဒီအစနဲ့အဆုံးဖြစ်ကြောင်းယုံကြည်ရမည်ကိုတော်ဒီသူ့ဤပြန်နေရယူခြင်းနဲ့သူအစပြုတ်ခဲ့တော့အရာကိုပြီးမြောက်ပြည့်စုံစေမည်ဖြစ်တယ်တဲ့ဒီကနေ့ဖခင်ကျမတို့ကိုကြဆင်းသွားတဲ့ကျမတို့ကိုသူကအစကနေဦးကနေကျမတို့ပြန်နေရယူနေတယ်ဗောနော်တကယ်တော့ဒါပုံမှန်တက်တာပဲဒါပေမဲ့ကြဆွန်သွားတဲ့လူတူကြောင့်ကျမတို့ကဒီကနေ့ဖခင်ရှိမှကျမတို့ကကြဆင်းသွားပြီဖြစ်တယ်ဒါပေမဲ့ဖခင်ကဒီကနေ့စိတ်ဓာတ်မကျပါဘူးအများနဲ့သူကတမျိုးနဲ့တမျိုးပြီးတမျိုးနဲ့ကျမတို့ကိုပြန်နေရယူနေတဲ့အရာပေါ့နော်သူကအစမှာစပြုတ်ခဲ့တယ်လို့အဆုံးမှလည်းသူကအဆုံးတက်မှလည်းသူပဲဆက်လက်ရယူနေမှာဖြစ်တယ်တဲ့ဒီကနေ့ကျမတို့ကိုသူကဆက်ပြီးတော့မှသူ့ရဲ့အလုပ်ကိုပြီးမောက်ပြစ်ဆုံးဖို့အတွက်သူကလည်းဆက်ပြီးရယူနေမှာဖြစ်တယ်ကျမတို့ဘလောက်ပဲကြာဆုံးကြာဆုံးနေပါစေသူဆက်လက်ရယူနေမှာဖြစ်တယ်ဒါကြောင့်သူကအစ၌ဖြစ်တယ်လို့သူကအဆုံးနဲ့လည်းဖြစ်ပါတယ်နောက်ဆုံးတော့သူလည်းဖြစ်ပါတယ်ဆိုတော့ပေါ့နော်ဒီမှာကျမတို့နားလည်ရတာဖြစ်တယ်เนาะခေါင်းစစ်စနစ်ကိုရောက်တဲ့အခါမှာအသက်ရှင်တော်သူဖြစ်ခြင်းတဲ့အခန်းငယ်18မှာဆိုလို့ရှိရင်အသက်ရှင်တော်သူအရင်တည်တည်ဖြစ်၍ကာလအစဉ်ဆက်အသက်ရှင်တော်သူဖြစ်တယ်တဲ့ဒီအရာမှာသူပြောဟာလဲဆိုတော့เนาะအသင်းတော်များအလယ်၌တွားတော်မူသောအသင်းတော်များကိုပိုင်ဆိုင်တော်မူ၍အသင်းတော်များဥကောင်းဖြစ်တော်မူသောခရစ်တော်သည်အသက်နှင့်ပြည့်ဝနေသည့်အသက်ရှင်တော်မူသောသူဖြစ်ပါသည်တဲ့ထို့ကြောင့်ကိုတော်ဤကိုခန္ဓာတော်ဖြစ်သောအသင်းတော်များသည်လည်းအသက်ရှင်ခြင်းအသက်နှင့်ပြည့်ဝခြင်းရှိသင့်ပေသည်တဲ့เนาะဒီအရာဖြင့်ကြွေးမခြင်းခံရဖြစ်တဲ့သူကအသက်ရှင်နေတဲ့သူဖြစ်တဲ့တည်နေတဲ့သူမဟုတ်ဘူးပေါ့เนาะသူကအရင်တည်တယ်ဒါပေမဲ့သူကကာလအစဉ်ဆက်အသက်ရှင်တော်သူဖြစ်တယ်တဲ့ဒီကနေ့ကျမတို့အတင်းတော်အသက်တာလည်းအများအားအသက်ရှင်နေတဲ့အတင်းတော်ဖြစ်တယ်မှာလေဆိုတော့ဘောနော်ဒီမှာသူကြွေးမိထားတာဖြစ်တယ်ရှင်ပြန်ထောက်မြောက်တော်ခရစ်တော်ဖြစ်တော်ကျွန်ုပ်တို့ဤခရစ်တော်ဤကျွန်ုပ်တို့၌ကျွန်ုပ်တို့အလယ်ဤအသက်ရှင်နေသည်တဲ့အဲ့ဒီမျိုးအသက်ရှင်နေတဲ့ဘုရားကိုကျမတို့ကရရှိထားတာဖြစ်ပါတယ်ဘောနော်ဒီကနေ့အတင်းတော်မှာကျမတို့ဒီကဲ့သို့ခရစ်တော်ကိုအသက်ရှင်တဲ့ခရစ်တော်ကိုအသက်နဲ့ပြည့်ဝတဲ့ခရစ်တော်အသက်ရှင်တဲ့ခရစ်တော်ကိုကျမတို့ရရှိထားတဲ့အတွက်ကြောင့်မို့တဲ့တည်ခြင်းကိုအောင်မြင်ကြရမှာဖြစ်တယ်ဒီကနေ့ကျမတို့တည်ရမယ့်အသက်တာမျိုးမဟုတ်ဘဲနဲ့အမြဲတမ်းရှင်သန်နေတဲ့အသက်နဲ့ကျမတို့ရှင်သန်နေရမှာဖြစ်တယ်ဆိုတော့ဗောနောဒီကနေ့ကျမတို့အသင်းတို့အသက်တာကိုကြုံမိထားတာဖြစ်တယ်နောက်ဆုံးခေါင်းစဉ်ဖြစ်တဲ့နံပါတ်7မှာဆိုလို့ရှိရင်တည်ခြင်းနဲ့မရဏနိုင်ငံပေါ့အခွင့်အာဏာရှိခြင်းတဲ့အငယ်18မှာဆိုလို့ရှိရင်တည်ခြင်းနဲ့မရဏနိုင်ငံဤတော့ကိုလည်းငါပါဤဟုပြောဆိုထားသည်တဲ့
လူသားရဲ့အပြစ်နဲ့ကြောက်စင်ချစ်ကြောင့်တည်ချင်းဒီဝင်ရောက်လာပြီးယခုတွင်မြေကြီးပေါ်ရှိအပြစ်နဲ့ပြေးဝနေသောလူသားအလုံးကိုစုသိမ်းနေသည်။ကျမတို့လူသားတွေဖြစ်တဲ့အတွက်ကြောင့်အပြစ်နဲ့ကြောက်ဆုံးပြီးတော့မှတည်ချင်းကကျမတို့မှာဝင်ရောက်လာပြီနော်။အများအားကျမတို့ကနောက်ဆိုလူဖြစ်တဲ့အတွက်ကြောင့်ကျမတို့ကတည်ရတယ်။ဒါအပြစ်ကြောင့်ကျမတို့ကကြောက်တင်သွားတဲ့မြေကြီးပေါ်မှာပေါ့နော်အပြစ်နဲ့ပြေးဝနေတဲ့အတွက်ကြောင့်ကျွန်တော်တို့ဒီကနေ့တေချင်းကကျွန်တော်တို့ကိုလိုက်ပြီးဆုတိန်နေပါတယ်တဲ့ဒီမှာပြောရတဲ့အရာဆိုနော်တေချင်းဟာတဲ့တန်းပြေပေါ်မှာအမိုက်များကိုဆုတိန်ရအသုံးပြုတဲ့အမိုက်ပေါ်နေစင်တူပြီးတဲ့မန္တန်နိုင်ငံဒီအမိုက်ပုံနေတူပြီးတဲ့အမိုက်ပေါ်နေဆုတိန်ထက်လာပြီးအရာမှများကိုအမိုက်ပုံထဲတို့ခက်ချင်းဖြစ်တယ်ဒါကြောင့်တေချင်းဒီဆုတိန်တူဖြစ်ရမန္တန်နိုင်ငံဒီထိမ့်သိမ့်တူဖြစ်တယ်ဒီနေ့ဆန္ဒအရန်လိုချင်တဲ့အရာဖြစ်တယ်နော်ကျွန်တော်တို့တေချင်းကိုသူကလေအရန်ကြိုက်တယ်ကျွန်တော်တို့အတက်နှုတ်ကပါတော်ကိုတိလီသူကလေအရန်နဲ့ထိုးနဲ့ချင်းခံနောက်ဆုံးသူကဒီတေချင်းနဲ့ပဲကျွန်တော်တို့ကိုအဆုံးတက်စီချင်တာဖြစ်တယ်တဲ့ဒါပေမဲ့ပေါ့နော်ဒီကနေ့အတင်းတော်အသက်တန်လိုက်ကျွန်တော်တို့ဒီတေချင်းနဲ့မန္တန်နိုင်ငံကြီးလက်အောက်တွေရှိနေကြဆဲဖြစ်ပါသလားတဲ့နော်မဟုတ်ပါတဲ့ခရစ်တော်ဒီကားလိုက်ပေါ်မှာတေချင်းကိုပယ်ဖျက်ခဲ့ပြီးကိုရောဣရှင်ပြထမြောက်ခြင်းနဲ့မန္တန်နိုင်ငံကိုအောင်မြင်ခဲ့တယ်တဲ့ဒီကနေ့ကျွန်တော်တို့ကိုယ်ပယ်တယ်ဖခင်ကျွန်တော်အထဲမှာရှင်ပြနေတယ်ဖခင်တေချင်းကိုပယ်ဖျက်ပြီးတော့ကားလိုက်ပေါ်မှာတေချင်းတရားကိုပယ်ဖျက်ပြီးတော့ရှင်ပြထမြောက်ပြီးတော့မန္တန်နိုင်ငံကိုအောင်မြင်ခဲ့တဲ့ဖခင်ဖြစ်ပါတယ်ဗောနော်မန္တန်နိုင်ငံဒီကိုရောကိုချုပ်ကင်ထားရအစွမ်းကိုကြိုးစားခဲ့တော်တယ်၎င်းကိုထိုတုပြုရတကူမရှိခဲ့ပါတကူမရှိခဲ့ပြီဗောနော်စာတန်ကလည်းခရစ်တော်ကိုသူထိန်းချုပ်ဖို့အမျိုးမျိုးစူးစမ်းခဲ့တယ်ဗောနော်နောက်ဆိုသူကတော့ထင်ခဲ့တယ်လေသူခရစ်တော်ကိုကားလိုက်မှာတင်လိုက်ပြီဆိုသိပြီဗောဒါငါနိုင်ပြီလို့သူထင်ခဲ့ပြီလေဗောဒီကနေ့ခရစ်တော်ကသုံးရက်မြောက်မှာပြန်ပြီးရှင်သွားတယ်ဆိုတော့သူမတိခဲ့တဲ့အရာဗောနော်ဖခင်ဖြစ်တဲ့ခရစ်တော်ကသုံးရက်မြောက်မှာပြန်ရှင်ပြီးတော့ဒီမရဏနိုင်ငံကိုအောင်နိုင်ခဲ့တယ်ဆိုတော့နော်ဒီမှာကျွန်တော်တို့ဒီကနေ့ကျွန်တော်ရှင်ပေးနေတဲ့ဖခင်ကဒီမရဏနိုင်ငံကိုအောင်မြင်တဲ့ဖခင်ဖြစ်နေတယ်ဆိုတော့နော်နားလည်ရတာဖြစ်တယ်မရဏနိုင်ငံဒီကိုရောကိုချုပ်ကန်ထားရအစွမ်းကိုကြိုးစားခဲ့တဲ့၎င်းကိုထိုးထိုးပြုရတဲ့ကူမရှိခဲ့ပြီးကိုရောနိဆိုလေတည်ချင်းဒီအဆစ်ဆူမရှိတယ်လို့မနာနိုင်ငံဒီလည်းတကူကိမဲ့နေခဲ့တယ်တဲ့အိုဒကင်းရှုခရစ်တော်ရဲ့တကူနဲ့ခရစ်တော်ရဲ့ရှင်ပြထမြောက်ကြီးကမနာနိုင်ငံရဲ့တကူကိုတော့ကိမဲ့စေခဲ့တယ်ဗောနော်တို့တော့ကျွန်ုပ်တို့နဲ့ကောမိတို့နီးတဲ့ဒါဆိုကျွန်မတို့ဘယ်လိုလဲဗောခရစ်တော်ကတော့အောင်နိုင်ခဲ့ပြီးမနာနိုင်ငံကိုလည်းအောင်မြင်ခဲ့ပြီးတဲ့အချိန်နေမှာအတူတူပဲဖြစ်ရမည်တဲ့ဒီကနေ့ခရစ်တော်ကအောင်မြင်ခဲ့တယ်လို့ကျမတို့တည်ချင်းကိုလည်းအောင်မြင်တဲ့သူတွေဖြစ်ရမှာဖြစ်တယ်ပေါ့အတင်းတော်အသက်တာ၌တည်ချင်းနဲ့မန္တန်နိုင်ငံတကားတော်များကိုကိုရောဤလက်တော်၌ရှိသည်ကျွန်ုပ်တို့ဖို့တည်ချင်းနဲ့ဆက်ဆံဖြစ်ရှင်းရမဖြစ်နိုင်ပါကျွန်ုပ်တို့တွေရေးကိုကန့်တွေ့ဖြစ်ရှင်းတာဒီအစွမ်းအစမရှိပါတည်ချင်းဝင်ရောက်လာသောအခါ၌ရေးဒီများစွာသူတို့ကိုတည်စီလိမ့်မည်ဖြစ်သည်တို့တော်လေကျွန်ုပ်တို့သခင်ယေရှုအားကျွန်ုပ်တို့အလယ်တွင်ပြုမှုလှုပ်ရှားရန်အခွင့်အရေးအခြေပြုနေရာနှင့်လမ်းကိုဖြစ်ပေးနေသည်၍တည်ချင်းဤမန္တန်နိုင်ငံတစ်ခုလုံးဤကိုတော်ဤထိ ंछ ုပ်မှုအောက်တွင်ရှိလိမ့်မည်ဖြစ်သည်တဲ့နော်ကျွန်ုပ်တို့ဟာသခင်ယေရှုကိုကျွန်ုပ်တို့အလယ်မှာပြုမှုလှုပ်ရှားရန်အခွင့်အရေးအခြေပြုနေရာနှင့်လမ်းကိုဖြစ်ပေးနေသည်၍တဲ့တည်ချင်းဤမန္တန်နိုင်ငံခုလုံးဟာကိုရောရဲ့ထိချုပ်မှုအောက်မှာရှိနေတယ်ပေါ့ဒါဆိုရင်ကျမတို့ကကိုရောကိုအခွင့်မပေးဘူးအခြေပြုရလမ်းကိုမဖွင့်ပေးဘူးကျမတို့ရဲ့အသေးထဲမှာကိုရောကိုနေထိုင်ခွင့်မပြုခဲ့ဘူးဆိုကျမတို့ကတည်ချင်းနဲ့မရဏနိုင်ငံတစ်ခုလုံးအောက်မှာရှိနေနိုင်တယ်ဆိုတာလေအဲ့ဒါလေးကိုလေဟိုပြောင်းပြန်နေတဲ့ပြန်စဉ်းစားတဲ့အခါမှာကျမတို့ကကြောက်ရှိသွားနိုင်တယ်ဆိုတာလေဒါကြောင့်ကျမတို့အထင်းမှာမလုပ်ရမယ်ခုနပြောနေဖះကိုအခွင့်ပြုဖို့နဲ့အခြေပြုရနေရကိုကျမတို့ကဖះကိုပဲထည့်ထားဖို့ဖြစ်တယ်ဆိုတာဒီဟာလေမရဏနိုင်ငံတစ်ခုလုံးကိုဖះကထိချုပ်မှုအောက်မှာရှိနိုင်တယ်ဆိုတာပေါ့နော်နားလည်ရတယ်ဖြစ်တယ်မိတို့ပင်ဖြစ်စေတခေယေရှုဒီအတင်းတော်၌အခြေပြုနေရကိုမရရှိတော်အခါတိုင်းတဲ့တေချင်းဒီချက်ချင်းပင်အောင်မြင်လွမ်းမိုးပြီးမရဏနိုင်ငံဒီတည်တော်သူများကိုချုပ်ထားရအစွမ်းတကုန်ပြီးပြည့်စုံလာမည်ဖြစ်တယ်တဲ့အိုဒီကေယေရှုကိုရောကိုချီးမွမ်းတယ်နော်ဒီကနေ့အတင်းတော်၌အခြေပြုနေရကိုမရရှိတော်အခါတိုင်းတဲ့ကျမတို့အတင်းတော်မှာခရစ်တော်ကအခြေပြုနေရမရရှိတဲ့အခါတိုင်းမှာတေချင်းကစွာတို့ချက်ချင်းပဲအောင်မြင်လမ်းမတော်ပြီးတော့မှနော်သူလည်းတကိုးကြီးအစွမ်းတကိုးကြီးပြန်ဖြစ်လာမယ်ဆိုတာလေအဲ့ဒါနားလည်ရတာဖြစ်တယ်ခရစ်တော်၌တည်ချင်းနဲ့မန္တန်နိုင်ငံဤတော့များရှိတော့ကြောင့်တခင်ဖျားကိုချီးမွမ်းပါလေတည်ချင်းဒီကိုရောဤလက်အောက်တွင်ရှိပြီးမန္တန်နိုင်ငံဒီကိုရောဤထိချုံမှုအောက်တွင်ရှိသည်တဲ့ဟာလေလုယာကိုရောကိုချီးမွမ်းပါလေဒီကနေ့မန္တန်နိုင်ငံတော့ကိုရောဖျားကကင်ထားလीနော်ဒီချင်းနဲ့မန္တန်နိုင်ငံရဲ့တော့ကိုဖျားကကင်ထားတဲ့အခွင့်ကိုရှိနေတယ်။ဒါလည်းခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းတကူအပြည့်ဒီအရာကိုအောင်မြင်သွားပြီဖြစ်တယ်။ဒီကနေ့ကျွန်တော်တို့ကိုလည်းဒီကတိကက်တို့အောင်မြင်စီချင်တာဖြစ်တယ်။ဒီချင်းအပြည့်ကျွန်တော်တို့ကိုတက်ရောက်ခြင်းမရှိဘဲနဲ့ဒီကနေ့အောင်မြင်သော
သူအဖြစ်ခရစ်တော်ကကျွန်မတို့ကိုမန္တန်နိုင်ငံကိုအောင်းနိုင်တဲ့အခွင့်ကိုဘုရားကကျွန်မတို့အထဲမှာတည်ဆင်းနေတာဖြစ်တယ်ရှင်ပေးချင်နေတာဖြစ်တယ်ဆိုတော့ဘောနော်နားလည်ရတာဖြစ်တယ်ဒါကြောင့်ဒီအရာတွေပြန်ပြီးချုပ်မယ်ဆိုလို့ရှိရင်အဲဒီခေါင်းစဉ်73ခုပေါ့နော်ပြန်ချုပ်မယ်ဆိုအားလုံးကဒါကိုပဲဖော်ပြနေတယ်ဆိုခရစ်တော်ကိုပဲသူကမိမောထူပြနေတာဖြစ်တယ်ဆိုတာကိုကျွန်မနားလည်ရတာဖြစ်တယ်ပေါ့နော်အရာခတ်တဲ့ဟာခရစ်တော်အထဲမှာပဲဖြစ်တယ်ခရစ်တော်ရဲ့ရှင်ချင်းခရစ်တော်ရဲ့ကျွန်မတို့အထဲမှာပြုလုပ်ပြီးနေတဲ့အရာကိုကျွန်မတို့ကဒီအရာအားဖြင့်ကျွန်မတို့ထပ်ဆင့်ပြီးတော့မှပေါ့နော်ပြန်ပြီးနားလည်ရတာဖြစ်တယ်ဒါကြောင့်မလို့ထူထူဤတည်ခြင်းဝေဒနာဒီအစင်ချုပ်ကံမဖြစ်နိုင်ရင်ထူဝေဒနာကိုဘုရားသခင်ချုပ်ပယ်၍ထမြောက်စေတော်မူပြီးအမှန်တော့နှစ်24မှာเนาะကျွန်တော်တို့ကိုဘုရားကအလိုတော်ရှိတာဖြစ်တယ်ကျွန်တော်တို့အထဲမှာအခြေပြုချင်နေတာဖြစ်တယ်ကျွန်တော်တို့ကိုထမြောက်တဲ့အသက်နဲ့ကျွန်တော်တို့ဒီကနေ့ရှင်ချင်နေတာဖြစ်တယ်ဆိုတော့ဘောเนาะဒီအဖက်အာဒီဂျာဒိတ်ဂျာဒိတ်အဖြစ်ဘောเนาะဂျာဒိတ်ကျွန်တော်အခန်းကြီး10စနစ်ကနေ20ဘောเนาะဒီအရာအဖြစ်ဘောเนาะအဲကျွန်တော်ဒီမှာဟိုရတဲ့ဟာလေးတွေဘောเนาะစစ်စစ်ချင်တာဖြစ်တယ်အရာတိစိတ်တာဖြစ်တယ်ဘောเนาะဒီအရာလေးကျွန်တော်တချို့လည်းကျွန်မအဲကျွန်တော်ရှိပါတယ်ကျွန်မနားလည်တလောက်ဘောเนาะစစ်စစ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တဲ့အရာလေးကိုလည်းကျွန်တဲ့အင်္ဂါဝိညာဉ်အဖြစ်တည်ဆောက်ချေခံရလို့ပါတယ်ဟုတ်တယ်ကိရှုကိုတော့ကိုချစ်ပါ၏အာမင်